차라 피하디 까메 때문에 비나로 생계들을 또 차라 피하에 남아라고 저는 쉬우서 치마 말에 저는 아빠생 비나니 라이마 필롱니데 너웨리 맥다라의 담아장사 된자친 후야고 저는 대판 편레비로마 이니마 사피고 피바래 쉬우서 저는 담아장사람냐 대파이고 같자 비쳐 말에 필리핀 오와라사 칸지레 아빠이네 삭고 피바래 필리핀 오와라사 아칸지레 아빠이네 삭고 나이 비아르켄디 봉 아누보나이 산베로무도 시즌 시디 자이 တင်တို့အလိုရှိသမျှတို့ကိုယေရှုခရစ်အားဖြင့်ပြည့်စုံစေတော်မူလိမ့်မည်တင်တို့အလိုရှိသမျှကိုယေရှုခရစ်အားဖြင့်ပြည့်စုံစေတော်မူလိမ့်မည်ဖတ်သွားတဲ့နှုတ်ကပတ်တော်ဟာခရစ်ဆက်ဘုရားရှင်ကောင်းကြီးပေးလာတဲ့ကောင်းကြီးပေးထားတဲ့ကောင်းကြီးပေးအောင်မဲ့သူ့ရဲ့နှုတ်ထွက်တဲ့တရားစကားများဖြစ်တဲ့အတွက်ကြောင့်နှုတ်ကပတ်တော်အားဖြင့်ကြားနာတဲ့အတ္တတိပေါ်မှာဘုရားသခင်အသစ်တစ်ခါပြန်လဲကောင်းကြီးပေးပါစေတော့နှုတ်ကပတ်တော်ရဲ့ခဏစတောင်းအနက်ကြပါစို့အဖဖျားဒီနေ့ညမှာလဲသားတို့ကြိုတင်ဆုတောင်းချင်းချက်ထားတဲ့အတိုင်းနမောတော်၌ဆုယုံပြီးတော့မှနှုတ်ကတော်လေ့လာခြင်းမှုကိုတူတူကပြုနိုင်အံ့သောငါဤအချိန်တိုင်းကိုပြင်ဆင်ပေးတဲ့အတွက်ပြင်ဆင်ပေးတဲ့ဘုရားရှင်ရဲ့နာမတော်ကိုရှေးစွာချီးမွမ်းပါတယ်ကိုရောလူသားဖြစ်တဲ့အတွက်ကြောင့်မစုံမလင်သိပါတယ်မစုံမလင်လဲကြားပြောဝေငှတတ်ပါတယ်တော်တော်လေးနှုတ်ကတော်ကောင်းချီးပေးပြီးအတ္တအသီးသီးတို့အားယေရှုခရစ်၌စုံလင်သောဖြစ်သို့ရောက်စေဖို့ရန်မာစာပို့ဆောင်မဲ့သူကဘုရားရှင်သားလေးဖြစ်တဲ့အတွက်ဘုရားရဲ့နာမတော်ကိုတော်တော်ထက်ဆင့်ပြီးချီးမွမ်းပါတယ်နောက်ဆက်စီမောလေးရမတဲ့ကိုယေရှုဘုရားရဲ့တော်နာမနဲ့စတာဖေရှာပြီးဒီကလာသားတို့ရဲ့တမန်ကျမ်းစာလေ့လာခြင်းအပြင်ကိုရောကိုတူတူကကိုးကွယ်မဲ့ခြင်းတွေကိုလက်တော်၌စက္ကတဲ့အခါမှာယေရှုတော်ချီးမွမ်းကြောင်းဝန်ခံလဲရှင်ယေရှုဘုရားရဲ့တော်နာမနဲ့ချီးမွမ်းလဲဤခြင်းတွေကိုလက်တော်၌စက္ကအနှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ဒီနေ့ကျွန်တော်ရှင်မာကုခရစ်ဝင်ကျမ်းခန်းကြီး9တခန်းလုံးပေါ့ရှင်မာကုခရစ်ဝင်ကျမ်းခန်းကြီး9အပိုက်ငယ်တစ်ကနေ43အတွင်းကိုကျွန်တော်အခြေပြုပြီးတော့မှအရှင်ယေရှုသို့မဟုတ်လိုအပ်သမျှပြည့်စုံစေသူဆိုတဲ့ခေါင်းစဉ်လေးနဲ့ကျွန်တော်နှုတ်ကပတ်တော်ကိုကျွန်တော်ဝေငှဖို့ရန်ကျွန်တော်ပြင်ဆင်ထားတာဖြစ်ပါတယ်အရှင်ယေရှုသို့မဟုတ်လိုအပ်သမျှပြည့်စုံစေသူဆိုပြီးတော့မှကျွန်တော်ခေါင်းစဉ်တတ်ထားတာဖြစ်ပါတယ်ခေါင်းစဉ်ကိုသတိထားမိပါလိမ့်မယ်ဒီကောင်မောင်နှမတွေလိုချင်သမျှပြည့်စုံစေသူလို့ကျွန်တော်ခေါင်းစဉ်မတတ်ထားဘူးလိုအပ်သမျှပြည့်စုံစေသူဘုရားသခင်ကသူ့သားသမီးဖြစ်တဲ့ယုံကြည်သူတွေလိုချင်တာလိုချင်တိုင်းမပေးပါဘုရားသခင်ကသူ့သားသမီးတွေရဲ့လိုအပ်သောအရာကိုသာအချိန်နဲ့တပြေးညီနေရာနဲ့တပြေးညီအခြေအနေနဲ့တပြေးညီဖြစ်စည်းပေးတတ်တဲ့ပုဂ္ဂိုလ်တော်မြတ်ဆိုတာကျွန်တော်ဒီနေ့မာကု9မှာပါတဲ့အဖြစ်အပျက်3ခုကနေကျွန်တော်ဒီနေ့တိုက်တွန်းဝင်ငှဖို့ရကျွန်တော်ပြင်ဆင်ထားတာဖြစ်ပါတယ်။ဆိုတော့ခေါင်းစဉ်ကိုကျွန်တော်အရင်ဆုံးတက်ပေးခြင်းနဲ့အရှင်ရှုသို့မဟုတ်လိုအပ်သမျှပြည့်စုံစေသူဆိုပြီးကျွန်တော်ခေါင်းစဉ်တက်ပေးခြင်းပါတယ်။အရှင်ယေရှုသို့မဟုတ်လိုအပ်သမျှပြည့်စုံစေသူဖိလိပ္ပိခန်းကြီးလေးပိုင်းငယ်19ရဲ့မာကု9တစ်ကနေ43အတွင်းကိုကျွန်တော်တို့အတူတူပါချိဖို့ရဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့မာကု4တစ်ကိုကျွန်တော်တစ်ချက်လောက်ညီကောင်မောင်နှမတွေကိုဖတ်စေချင်ပါတယ်မာကု4တစ်ရှင်မာကုခရစ်ဝင်ကျမ်းခန်းကြီး4အပိုက်ငယ်1နောက်တစ်ဖန်အိုင်နာမှာသုံးဝဩဝါဒပေးတော်မူစဉ်တွင်များစွာသောလူအပေါင်းတို့သည်အထံတော်မှစုဝေးကြတော့ကြောင့်အိုင်တွင်လေသို့ဝင်၍ထိုင်တော်မူ၏ပရိသတ်အပေါင်းတို့သည်အိုင်နာကုန်းပေါ်မှနေကြ၏ယေရှုတင်တယ်ယေရှုတင်ပါတယ်ဆိုမာကု4
ပိုင်ငယ်တစ်မှာကျွန်တော်ဘာတွေ့ရလဲဆိုရင်ယေရှုဘုရားကများစွာသောသူတို့ကိုလှုပ်ပတ်တော်ဝင်ကားတဲ့အကြောင်းကိုတမန်ကျမ်းစာကဖော်ပြထားတာဖြစ်ပါတယ်ကျွန်တော်အဲ့ဒါလေးကိုတစ်ချက်လောက်ပြန်ဖတ်ပြချင်တယ်နောက်တစ်ဖန်အိုင်နာမှာဆုံးမဩဝါဒပေးတော်မူစဉ်တွင်များစွာသောလူအပေါင်းတို့သည်အထံတော်၌စုဝေးကြသောကြောင့်အိုင်တွင်လေထဲသို့ဝင်၍ထိုင်တော်မူဗိဒ္ဓပေါင်းတို့သည်အိုင်နာကုန်းပေါ်မှာနေကြ၏နည်းနည်းလေးကျွန်တော်အဲ့ဒီနောက်ခံလေးနည်းနည်းလေးပြောပြယေရှုဘုရားဟာဒေသနာတွေဝင်လာတိုင်းမှာဥပမာမပါဘဲနဲ့တရားဟောလေးဟောထားမရှိဘူးကျွန်တော်ဓမ္မပညာသင်ကျောင်းတွေမှာတော့ illustration လို့ခေါ်တယ်ဒီဘာခေါ်မလဲတရားဟောချက်တစ်ပုဒ်မှာပါတဲ့ဥပမာဆိုတာအိမ်တအိမ်မှာရှိတဲ့ပဒင်းပေါက်လိုပဲအိမ်တအိမ်မှာပဒင်းပေါက်ဖောက်ထားခြင်းအဖြစ်အိမ်ထဲမှာရှိတဲ့ပစ္စည်းတွေကိုအိမ်သူအိမ်သားတွေကပဒင်းပေါက်ကနေဝင်လာတဲ့အလင်းရောင်အဖြစ်ထင်ရှားမြင်ရတယ်လို့ပဲတရားဟောချက်တစ်ပုဒ်မှာပါတဲ့ဥပမာစကားတွေတနည်းအားဖြင့် illustration တွေတရားဟောဆရာပြသခြင်းတဲ့ပုံရိပ်ကိုတရားနာပိဋကမြင်လာဖို့အတွက်အကူအညီပေးတဲ့အရာဖြစ်တယ်ခရစ်တော်ကကျမ်းစာမှာပြောလေဥပမာမဆောင်မဲနဲ့မဟောဘူးလို့ပြောတော့ဥပမာနဲ့ကင်ပြီးတရားမဟောဘူးဒါကျမ်းစာထဲမှာခရစ်တော်ရဲ့ parable လို့ခေါ်တဲ့ဥပမာစကားတွေများများစွာတွေ့ရလိမ့်မယ်ဆိုတော့ဒီမာကု၄မှာပါတဲ့ဥပမာဟာခရစ်တော်ရဲ့သက်တော်စဉ်တစ်လျှောက်လုံးမှာဝင်ငှတဲ့ဥပမာအားလုံးရဲ့အဓိပ္ပာယ်ကိုနားလည်ဖို့ရန်အတွက်အဲ့ဒီမာကု၄မှာပါတဲ့မျိုးစေ့ကျဲခြင်းဥပမာကိုနားလည်ဖို့မတမအရေးကြီးတာဖြစ်ပါတယ်အဲ့ဒီနေ့မှာခရစ်တော်ကဘာအကြောင်းဟောလဲဆိုရင်မျိုးစေ့ကျဲတဲ့အကြောင်းကိုများစွာသောပိဋကတ်တို့သူဝေငှတယ်တရားစကားမျိုးစေ့လာကျဲတဲ့မျိုးစေ့ကျဲတဲ့အကြောင်းပေါ့တချို့ကလမ်းပေါ်မှာကြားတယ်တချို့ကကြောက်ပေါ်မှာကြားတယ်တချို့ကဆူထဲမှာကြားတယ်တချို့ကကောင်းသောမြေမှာကြားတယ်လမ်းတို့ဟလာကြောက်ပေါ်တို့စူတော်မှာကြားတဲ့အရာတွေကအချီးနှီးဖြစ်သွားပြီမဲ့ကောင်းသောမြေပေါ်မှာကြားတဲ့မျိုးစေ့ကအစ30 60 10တရားပွားတယ်ဆိုပြီးအရှင်ရှုကဖော်ပြတာဖြစ်ပါတယ်ဒါကမာကု၄တိရဲ့မှတ်တမ်းအရာဖော်ပြချက်အရလူများစွာကိုအရှင်ရှုပြောတာဖြစ်တယ်ပိဋကတ်တွေအားလုံးကအတူတူကြားထားတယ်ဗာကြားထားတယ်လူတစ်ယောက်ကမျိုးစေ့ကျဲတယ်အဲ့မျိုးစေ့ကိုငှက်ကလာနှုတ်ယူတယ်ဟလာကောင်းသောမြေကြီးပေါ်မှာကြားတဲ့မျိုးစေ့ကတော့အစ30 60 100တိုးပွားတယ်ဆိုပြီးတော့မှဒေသနာဝင်ငှတာဖြစ်တယ်ဒါပေမဲ့တပည့်တော်12ပါးနဲ့အချမ်းရံတော်တွေကအဲ့လောက်လေးနဲ့မကြည့်တတ်ဘူးသူတို့ကခရစ်တော်ဒီတရားဟောပြီးတော့ပိဋကတ်ကြီးကို dismiss လုပ်တာပေါ့နော်ပိဋကတ်ကြီးကိုကဲတရားဟောချက်ပြီးသွားပြီဆိုတော့ကိုယ်အိမ်ကိုရပြန်ကြတော့ခရစ်တော်ကလူစုခွဲလိုက်တယ်ဒါပေမဲ့တမန်တော်12ပါးနဲ့အချမ်းရံတော်တွေကမပြန်ဘဲနဲ့သူတို့ကဘာလုပ်လဲဆိုရင်အရှင်ရှုစီမှာထပ်ပြီးတိုးဝင်ချိကပ်ပြီးပြောချင်တာပထမပိုင်းတရားနာပိဋကတ်တွေသူတို့ကအချိန်ကိုနှစ်ဆပေးတာပေါ့ပထမအခွဲကတော့အချိန်တစ်ချိန်ပဲပေးတယ်သူတို့ကျတော့ဒုတိယအချိန်ခရစ်တော်စီမှာတိုးဝင်ချိကပ်ပြီးမနက်ကဝေငှတဲ့ဒေသနာနဲ့ပတ်သက်တဲ့အရာတွေရှင်းပြပါမျိုးစေ့ဆိုတာဘာလဲငှက်ဆိုတာရောဘာလို့ဆိုလို့လဲကိုတော့မြေကြီးရောဘာလို့ဆိုလို့လဲအမှခရစ်တော်သူတို့အတိတ်ပဲဖွင့်ပါတယ်မျိုးစေ့ဆိုတာတရားစကားငှက်ဆိုတာစာတန်နှက်ဆိုးမြေကြတော့မင်းတို့ရဲ့နှလုံးသားတပည့်တော်တွေကဘာဖြစ်သွားလဲကျမ်းစာကဘာပြောတယ်လဲဆိုတာကိုလည်းနားလည်တယ်လို့ဘာကိုဆိုလို့တယ်လဲဆိုတာလည်းသူတို့နားလည်သွားတာဖြစ်တယ်အဲ့ဒီညမှာပဲအရှင်ရှုသည်လူမြောက်များစွာကိုတရားဟောခဲ့တဲ့ဂါလိလဲအိုင်ရဲ့ဒီဘက်အချမ်းကနေဟိုးဘက်အချမ်းကိုတပည့်တော်တွေပါပြီးတော့မှလှေနဲ့ဘာလို့လဲဆိုရင်ထူးတာဖြစ်ပါတယ်သူဘာပြောထားလဲကျွန်တော်တို့အပိုင်ငယ်35မာကု4 35မှာထိုညအချိန်၌ထိုညဆိုတာအဲ့တရားဟောတဲ့ညပဲကျမ်းစာကဘာပြောတယ်လဲဆိုတာကိုပြောခဲ့တဲ့နေ့ရဲ့ညကျမ်းစာကဘာကိုဆိုလိုတယ်လဲဆိုပြီးအထိပ္ပယ်ဖွင့်ခဲ့တဲ့နေ့ရဲ့ညထိုညမှာအရှင်ရှုကတပည့်တော်တွေကိုဘာပြောလဲကံတစ်ဖက်သို့ပူကြကုန်ဟန်ဆိုတော့တကယ်တော့ဒီအရာကအတိပ္ပယ်နှစ်ခုရှိတယ်ပထမတစ်ခုကကျွန်တော်မှတ်စုမှာလည်းပေးထားပါတယ်ကံတစ်ဖက်ကိုခရစ်တော်ဘာလို့ကူရတာလဲတရားနာထားတဲ့နှုတ်ကပတ်တော်ကိုသူများထက်ပိုသိတဲ့တပည့်တော်တွေရဲ့ယုံကြည်ခြင်းကိုစစ်ဆေးဖို့ဖြစ်ပါတယ်ပြောချင်တာကဲမင်းတို့သိသွားပြီတရားစကားမျိုးစေ့ဆိုတာတရားစကားမြေကြီးဆိုတာမင်းတို့နှလုံးသားကဲအခုငါမင်းတို့နှလုံးသားဖြစ်တဲ့မြေကြီးပေါ်မှာငါမျိုးစေ့ကျဲလိုက်ပြီကံတစ်ဖက်ကိုပူကြကုန်ဟန်အဲ့ဒီမျိုးစေ့
အဲ့ဒီမျိုးစေ့ကိုမင်းတို့နှလုံးသားဆိုတဲ့မြေကြီးပေါ်မှာအပင်ပေါက်ခွင့်ပေးမပေးဆိုပြီးအရှင်ရှုကတပည့်တော်တွေကိုစာမျက်ပွဲစစ်တာဖြစ်တယ်။သူကနှစ်ခုလုပ်တယ်သူကတစ်ခုကတပည့်တော်တွေရဲ့ယုံကြည်ခြင်းကိုစစ်ဆေးဖို့ညဘက်မှာဟိုဘက်အိုင်ရဲ့တစ်ဖက်အချမ်းကိုလှေနဲ့ကူးတာဖြစ်သူတစ်ဖက်ကနေလေဂါလိလအိုင်ရဲ့တစ်ဖက်မှာရှိတဲ့ဂါဒရပီကနတ်ဆိုးဆွဲနေတဲ့လူကိုနတ်ဆိုးဆွဲနေတဲ့အဖြစ်တစ်နှစ်ဇိုးကနေလွတ်မြောက်စေဖို့ရတဲ့အရှင်ယေရှုကလှုပ်ဆောင်ပေးဖို့ဖြစ်ပါတယ်ဆိုလိုချင်တာပါလေအရှင်ယေရှုသည်နေ့ဘက်မှာထောင်ပေါင်းများစွာသောလူအုပ်ကြီးကိုဝေတရားဟောတယ်လို့ဂါလိလအိုင်ရဲ့တစ်ဖက်မှာသင်္ချိုင်းတစားပင်မှာတက်ရောက်တဲ့အထီးကျန်တဲ့လူကိုလည်းအရှင်ယေရှုကစိတ်ဝင်စားတာဖြစ်ပါတယ်ဒါကျွန်တော်ကိုးကွယ်တဲ့ဘုရားကလူအုပ်ကြီးကိုလည်းစိတ်ဝင်စားတယ်လူတယောက်ချင်းကိုလည်းစိတ်ဝင်စားတဲ့ပုဂ္ဂိုလ်တော်များဖြစ်တယ်ဘုရားရှင်နာမသားရေးပုံကြည့်ပါစေတော့ကျွန်တော်တို့ကလူများမှဘုရားရှိခိုးရတာပျော်တာလို့လူများမှဘုရားကြောင့်တက်ရတာပျော်တာလို့လူများမှဆိုတဲ့အရာတွေကအခါခတ်သိမ်းဘုရားရဲ့နီလန်းမဟုတ်ဘူးဘုရားရဲ့နီလန်းကိုကြည့်ပါလူများတာကိုလည်းတရားဟောတယ်လို့လူတယောက်ချင်းကိုလည်းဘုရားကဂရုစိုက်တယ်ဆိုလိုချင်တာပါလေဘုရားသခင်သည်မဖြေရှင်းပေးနိုင်လောက်အောင်ချီးမားတဲ့ပြဿနာမရှိတယ်လို့ဘုရားသခင်စိတ်မဝင်စားနိုင်လောက်အောင်သေးသိမ်တဲ့ကိစ္စလည်းမရှိဘူးဆိုတော့ကျွန်တော်ဒီနေ့ဖော်ပြချင်တာဘုရားသခင်ဒီလူအများအရေးကိုလည်းစိတ်ဝင်စားတယ်လို့လူတယောက်ချင်းစီရဲ့အရေးကိစ္စကိုလည်းစိတ်ဝင်စားတဲ့ပုဂ္ဂိုလ်တော်များဖြစ်တယ်ဒါကြောင့်ကျွန်တော်ပထမခေါင်းစဉ်လေးကျွန်တော်တက်ပေးချင်တယ်ပထမခေါင်းစဉ်ကမာကု9 1ကနေ20အတွင်းကိုကျွန်တော်ဖော်ပြမှာဖြစ်တယ်ဆိုတော့အဲ့ဒါလေးကိုကြည့်အောင်မာကု9 1ကနေဘလောက်ကိုကျွန်တော်ကြည့်စီခြင်းလဲဆိုရင်9လောက်တွင်းကိုဖတ်ပေးပြီလားမာကု9 1ကနေ9အဲ့တစ်ဖက်ဂါဒရပြည်သို့ရောက်ကြ၍ယေရှုသည်လေထဲကထွက်ကြမူသည်ခဏချင်းတွင်ညညူးတော်နတ်ဆွဲတော်သူသည်တရားစကားပြင်မှထွက်လာ၍ကိုရောကိုခီးဥချိုပြုလေ၏ထိုသူသည်တင်းကြိုက်တစားပြင်၌နေတတ်၏သူကိုတန်ကြိုးနှင့်ပင်အဘယ်သူမျှချီ၍မနိုင်ခြေချင်းတန်ကြိုးနှင့်အဖန်များစွာချီစမ်းတော်လဲတန်ကြိုးကိုဆွဲဖြတ်၍ခြေချင်းကိုဖျဲတတ်၏သူကိုရင်စေခြင်းကအဘယ်သူမျှမတတ်နိုင်နေညာမပြတ်တင်းကြိုက်တစားပြင်၌၎င်းတောင်ပေါ်၌၎င်းဖြစ်ကြော်လျက်ကြောက်ဆောင်၌ကြောက်ဆောင်နှင့်ကိုရှာစီလျက်နေတတ်၏ဒီလူကဘယ်လိုလူလဲဆိုရင်လိုအပ်ချက်ရှိတော်လဲညော်လင့်ရကောင်းမှန်းမသိတဲ့လူဖြစ်ပါသူကလိုအပ်ချက်ရှိတယ်သူနှဆိုးဆွဲနေတယ်ဒီမွန်ပိုဆက်လို့ခေါ်တယ်သူထမနှဆိုးရှိတယ်ဆိုတော့နှဆိုးဆွဲနေတဲ့အတွက်ကြောင့်သူဘာလိုအပ်လဲအဲ့ဒီနှဆိုးဆွဲတဲ့အဖြစ်ဆိုးကနေလွတ်မြောက်ဖို့ဒီမှာသူကပြောထားတယ်လေဘယ်တော့ဖြစ်နေလဲသူ့ကိုတန်ကြိုးနဲ့ပင်အဘယ်သူမျှချီ၍မနိုင်တန်ကြိုးနဲ့ချီလည်းမရဘူးကျွန်တော်အဲ့လိုမျိုးနှဆိုးဆွဲတဲ့လူတချို့ကျွန်တော်မြင်ဘူးတယ်နောက်တစ်ပုံမှနေတော့ကကြည့်လိုက်ရင်လူတွေကလေတိုက်ရင်ဟလာလဲသွားမဲ့ပုံစံခွေးပြစ်တော့လောက်ပဲရှိတယ်ဒါပေမဲ့အာရန်ရှိတယ်ဗျတောင်းတောင်ဗလာတောက်လူတွေဖမ်းရင်လည်းမရဘူးသူတစ်ချက်ယုံလိုက်လို့ရှိရင်လူတွေအကုန်လုံးလွတ်ထွက်ကုန်တာခုံရင်စပရိလိုပဲအမြင့်ကြီးတက်တယ်ဗျအိန္ဒိယကိုတိုက်ချလိုက်တယ်အိန္ဒိယကြီးပြိုကျကျွန်တော်ပြောချင်တာကသူတို့ကတန်မှန်ချက်လွန်တဲ့စွမ်းအားရှိတယ်နောက်ကျွန်တော်ဒေတာတစ်ခုမှလည်းကျွန်တော်အဖြစ်လေးတစ်ခုကြားတယ်အဲ့အမျိုးသမီးတယောက်အဲ့ဒီအမျိုးသမီးကဒီလောကသားစကားနဲ့ပြောရင်တော့တရေကိုအစာကျွေးတာပေါ့ကျွန်တော်ယုံကြည်ကျွန်တော်တို့ခရိယန်ယုံကြည်ခြင်းမှာတော့တရေမရှိဘူးကျွန်တော်နတ်ဆိုးဝင်ကြီးဆိုရှိတာတော့ကျွန်တော်လက်ခံဆိုတော့သူကဘာလုပ်လဲဆိုရင်အဲ့ဒီနေတယ်ဒီမကောင်းဆိုးဘွားတွေကိုသူကအမဲသားကျွေးတယ်အသားကျွေးတာသူတို့ပြောပြချက်ရပါကျွန်တော်တော့မျက်စိနဲ့တိုက်ရိုက်မမြင်ဘူးဘာဖြစ်ဆိုမကောင်းဆိုးဘွားစားပြီးတဲ့အမဲသားကตาရတာမှမရှိတော့သူစီးပွားရေးကောင်းတဲ့အခါမှာသူအဲ့ဒီမကောင်းဆိုးဘွားတွေကိုအမဲတန်းအသားတွေကျွေးတယ်နောက်ပိုင်းသူစီးပွားရေးမကောင်းဘူးနဲ့တူတယ်ဒီမျိုးသမီးကလည်းကျမ်းမာရေးလည်းတိတ်မကောင်းပိမ့်ပိမ့်လင်းလင်းလေးဗျနောက်ပိုင်းဘာဖြစ်သွားလဲဆိုတော့သူအမဲသားတွေပုံမှန်မကျွေးနိုင်တဲ့အခါမှာ
သူတို့အခေါ်တော်နတ်ကင်တာပေါ့နတ်ဆိုးကသူ့ကိုလွှမ်းမိုးချုပ်ကင်ပြီးတော့မှပေါင်းချမ်းပါတယ်အဲ့တော့ဒီမျိုးသမီးကပိန်ပိန်ပါပါလေးပြောမဆိုရင်တော့အမျိုးသမီးထဲမှာတတော့ကိုဘယ်လိုခေါ်မလဲခန္ဓာဗေဒတိဆောက်ပုံရတော်တော်အားနေတဲ့မိန်းမပါဒါပေမဲ့နတ်ဆိုးသူ့ကိုနှောက်ယှက်တဲ့အခါမှာသူ့လမ်းထဲမှာရှိတဲ့ယောက်ျားရင်းမကြီး4 5 6ယောက်သူ့ကိုဖမ်းရင်လည်းဖမ်းလို့မရဘူးသူတစ်ချက်လောက်လိုက်ဟိုယောက်ျားတွေကိုလွတ်ထွက်တကယ်ဗလားအကောင်းမောင်းတဲ့ယောက်ျားကြီးတွေနော်အဲ့ဒါအဲ့ရက်ွက်ထဲမှာရှိတဲ့အမြဲတမ်းအရက်သေးစာမိဝဲတဲ့ညီကိုသွေးဆိုးတဲ့ညီကိုပေါ့အရက်မူးလိုက်ဟိုလူကိုရန်စားလိုက်ဒီလူကိုရန်စားလိုက်တုတ်ဆွဲဓာဆွဲညီကိုကပြောလဲတော်သေးတာပေါ့တဲ့နတ်ဆိုးကဒီလမ်းထဲမှာအဲ့လိုမျိုးပါခွေရိုင်အဆင့်ရှိတဲ့မိန်းမကိုလွှမ်းမိုးလို့ငါလိုမိုက်ယူရဲတယောက်ရက်ွက်လူမိုက်တယောက်ထဲမှာတော့နတ်ဆိုးဆွဲတော့တရက်ွက်လုံးတော့နေစရာနေရာမရှိဘူးလို့သူကပြောပါတယ်ဆိုတော့ကျွန်တော်ပြောချင်တာပါလေအခုဒီလူနောက်ပိုင်းကျန်းစာရဲ့နောက်အပိုင်းငယ်20ကိုကြည့်ဒီလူကဒေကာဘောလီပီကရောက်လာတဲ့သူဒေကာဘောလီဆိုတာက10 CD ဒေကာဆိုတာ10 police ဆိုတာက CD 10 CD အဲ့ဒါကဘာခေါ်မလဲဒေကာဘောလီပီဆိုတာမြို့10မြို့နဲ့ဖွဲ့စည်းထားတာဘယ်လိုခေါ်မလဲအဲ့ဒီမြို့10မြို့အဲ့လိုဖွဲ့စည်းဖြစ်သွားတာတကယ်legally တရားဝင်အနေနဲ့ဖွဲ့စည်းတယ်ဆိုတာတဲ့သူတို့ကGreek ဘာသာစကားပြောကြတယ်ဗျာယဉ်ကျေးမှုတူတယ်ဘာသာစကားတူတယ်တန်ဖိုးထားတာတူတယ်ကွာအလိုလိုနေတဲ့အဲ့မြို့10မြို့မှာရှိတဲ့လူတွေကပခုံးဖက်ပြီးတော့ပေါင်းဖို့သင်းဖို့ဖြစ်လာရင်းနဲ့နောက်ပိုင်းဒေကာပေါ်လီဖြစ်လာတာမြို့10မြို့ပေါ့အခုဒီနတ်ဆိုးဆွဲတဲ့သူရဲ့ဇာတိဒေတာကတော့ဒေကာပေါ်လီပီကမြို့တစ်မြို့ဖြစ်တော်ညာလဲသူရောက်နေတာကဘယ်နေရာလဲဆိုရင်အခုဒီခေတ်ခေါ်တော့ Golan Heights ပေါ့ Golan ကုန်းမြင့်ဒေတာရှိတဲ့ဂိုလန်ကုန်းမြင့်ရဲ့အခြေမှာရှိတဲ့ဂါလိလဲအိုင်ရဲ့အရှိဘက်ချမ်းမှာရှိတဲ့ကမ်းခြေမှာရှိတဲ့ဂါဒရပီဂါဒရမြို့ကိုသူကရောက်နေတာဖြစ်တယ်ဆိုတော့ကျွန်တော်ဖော်ပြချင်တာဒီလူဒီဘလောက်တောင်ဖြစ်လဲခြေချင်းတန်ကြိုးနဲ့အဖန်များစွာခြီစမ်းတော်လဲသွေးဆိုးလို့တောင်းချလို့သူ့ကိုပတ်ဝန်းကျင်မှာရှိတဲ့လူတွေကချုပ်နှောင်နဲ့ချီနှောင်နဲ့ဒါပါဖြစ်တန်ကြိုးကိုဆွဲဖြတ်၍ခြေချင်းကိုဖျက်တတ်၏စဉ်းစားတော့လည်းအားမဟုတ်ဘူးလက်ထိတ်ခြေထိတ်တွေခတ်ထားမယ်ဆိုတာအကုန်လုံးပွင့်ကုန်တယ်သူနတ်ဆိုးရဲ့စွမ်းအားနဲ့ပြီးရင်သူကဘာလုပ်လဲသူ့ကိုရင်စေခြင်းကအဘယ်သူမှမတတ်နိုင်ဘလို့မှသူ့ကိုချော်လို့လည်းမရချောက်လို့လည်းမရအိမ်မှာလိမ္မာနဲ့နေခိုင်းလည်းမရဘူးသူကမှသွားလေနေညမပြတ်တင်းတိုင်းကစားပြင်းတဲ့၎င်းတောင်ပေါ်၌၎င်းဟစ်ကြော်နဲ့ကြောက်ဆောင်နဲ့ကိုရှစီ၍နေတတ်၏ဟာတောင်းကြတယ်တော့တင်ချိုင်းဆိုတာတောင်တောင်လူကောင်းနေရတဲ့နေရာမှာဟုတ်တာသူ့ထဲမှာနတ်ဆိုးတွေဝင်နေတဲ့အတွက်တင်ချိုင်းမှာသူနေရဲတယ်တနေ့လည်းနေရဲတယ်ညလည်းနေရဲတယ်ပြတောင်ပေါ်တက်လိုက်ကိုអော်လိုက်ဒီអော်လိုက်သူ့ခန္ဓာကိုယ်ကိုလူကောင်းလို့ဘယ်အဘယ်မီသောလူကောင်းကကိုယ်ခန္ဓာကိုယ်ကိုကြောက်ချုံကြောက်တဲ့တွေနဲ့ထိခတ်အောင်လုပ်ပြီးတော့မှအနာတရားဖြစ်စေမှာလေသူကတာမန်လူမမဟုတ်တာနတ်ဆိုးဆွဲနေတာဒီကျွန်တော်ပြောချင်တာပါလေယေရှုဖျားသည်ဂါလိလဲအိုင်ရဲ့တစ်ဖက်မှာရှိတဲ့ထောင်ပေါင်းများစွာသောသူတွေကိုဓမ္မဒေသနာဝေငှပြီးဝိညာဉ်အစာကျွေးသလိုဂါလိလဲအိုင်ရဲ့တစ်ဖက်မှာလူမသိသူမသိလူမှုအပိုင်းဝိုင်းရဲ့အပြင်ဘက်မှာရွာပြင်ထုတ်ခံထားရတဲ့သူမြို့ပြင်ထုတ်ခံထားရတဲ့သူပြစ်ပယ်ခံထားရတဲ့အပေခံဘဝမှာရောက်နေတဲ့နတ်ဆိုးဆွဲတဲ့သူကိုလည်းအရှင်ရှုစိတ်ဝင်စားတာဖြစ်ပါကြောင့်ဒီမှာကျွန်တော်ရေးထားတယ်သူ့မှာလိုအပ်ချက်ရှိတယ်နတ်ဆိုးဆွဲနေတာဟုတ်နတ်ဆိုးထွက်သွားဖို့ဆွဲနေတဲ့နတ်ဆိုးတွေသူခန္ဓာကိုယ်နဲ့ထွက်သွားပြီးသူလူကောင်းပကတိပြန်ဖြစ်ဖို့ကျမ်းမာရေးပြန်ကောင်းဖို့လိုအပ်ပါတယ်တခါတာကနတ်ဆိုးဆွဲနေတဲ့အတွက်ကြောင့်တာမန်လူတစ်ယောက်ရဲ့ပင်ကိုအသိစိတ်တွေပြောင်းနေတယ်ဒါကြောင့်ကျွန်တော်ဒီမှာဖော်ပြထားတယ်လိုအပ်ချက်ရှိတယ်မျော်လင့်ရကောင်းမှန်းမသိသူအနာပြောက်လို့ပြောက်ရကောင်းမှန်းလူကောင်းပကတိပြန်ဖြစ်ဖို့ပြန်ဖြစ်ရမှန်းရင်ကျေးလိမ်မာတဲ့လူတစ်ယောက်ဖြစ်လာဖို့ရန်လိုအပ်မှန်းသိတော့မသိဘူးဗျာဘယ်တော့ဝမ်းနေဖို့ကောင်းလဲအဲ့လူစီမှာဘယ်သူရောက်လာလဲယေရှုပြရောက်လာတာဖြစ်ပါတယ်ဒါချက်တော်မိတ်ဆွေလူတွေကပြစ်ပယ်ထားတဲ့သူကိုတော့ဘာဖြစ်လို့ဘာဖြစ်မှမသိတော့သူများကိုပင်လေကျွန်တော်တို့ကိုးကွယ်တဲ့ယေရှုဖခင်ကစိတ်ဝင်စားတယ်ဆိုတော့ဒီနေ့ဖော်ပြပေးခြင်းတယ်ဘုရားရှင်နာမတိုင်းဘုန်းကြီးပါစေဒါကြောင့်ကျွန်တော်ရေးပေးခြင်းတယ်ဒါကဘာတူလဲဆိုရင်လေကောင်နတ်ဆိုးဆွဲတော်သူ
စောဟာလေးကျွန်တော်ပြန်ရေးချင်ပါတယ်အရှင်ယေရှုဟာဘလို့ပုဂ္ဂိုလ်မျိုးလဲဆိုရင်အများကိုလည်းစိတ်ဝင်စားတယ်ဒါကျွန်တော်မာကုလေးတိအရာပြောတာဖြစ်ပါတယ်ခရစ်တော်ဒီအများကိုလည်းစိတ်ဝင်စားတယ်အခုဂါလိလဲအိုင်ရဲ့တစ်ဖက်မှာရှိနေတဲ့လေကောင်လက်ဆိုးဆွဲတဲ့သူကိုလည်းစိတ်ဝင်စားတာပြောတူးတီးကိုလည်းစိတ်ဝင်စားတယ်မာကုနာစောစောဖတ်ပြီးသွားပါပြီအပိုင်ငယ်1အပိုင်ငယ်2စောစောဟာလေးကျွန်တော်ပြန်ပြောမယ်ဂါလိလဲအိုင်ရဲ့တစ်ဖက်မှာရှိတဲ့ယေရှုဖခင်ကညဘက်မှာဂါလိလဲအိုင်ရဲ့နောက်ဟိုတစ်ဖက်ခြမ်းကိုဘာလို့လှေနဲ့ကူးရလဲဆိုရင်အကြောင်းရင်းနှစ်ချက်ရှိတယ်တစ်ချက်ကကျမ်းစာနဲ့ပတ်သက်ပြီးသူ့ကိုလာရောက်မေးမြန်းစူးစမ်းတဲ့တပည့်တော်တွေရဲ့ယုံကြည်ခြင်းဟာတပည့်တော်တွေရဲ့နှလုံးသားဟာကြောက်ပေါ်တဲ့မြေကြီးလားစူးပေါ်တဲ့မြေကြီးလားဟာလားကောင်းသောမြေလားလမ်းမြေလားဆိုတာအရှင်ရှုကစာမျက်နှာစစ်ချင်တာဖြစ်ပါတယ်ဒါချက်သွားမိတ်ဆွေကျမ်းစာတွေကိုမိတ်ဆွေသိလာလေလေကျမ်းစာအတိုင်းအသက်ရှင်ခြင်းရှိမရှိဆိုတဲ့ဖခင်သခင်စစ်ဆေးတဲ့စာမျက်နှာတွေမိတ်ဆွေစီမှာအချိန်နဲ့တပြေးညီရောက်လာမှာဖြစ်ပါရောက်ညီမတယောက်ပြောဘူးတဲ့နောက်တစ်ကောင်ကညီမတယောက်ပါပြောတယ်ကျမ်းစာမသိချင်တော့ဘူးဆရာဟဲ့ဘာလို့ကျမ်းစာမသိချင်တာလဲနှုတ်ကတော့သိတာပို့ဘူးတဲ့ကျမ်းစာသိရင်တဲ့ကျမ်းစာနဲ့ပတ်သက်တဲ့စာမျက်နှာတွေဖြေရတယ်ကျမပင်ပန်းလာပြီတော့ကျမ်းစာရေးပြဿနာရှိတာဟုတ်အဲ့တော့ကျမ်းစာမသိချင်တော့ဘူးတဲ့ဒါကြောင့်ကျွန်တော်ပြောမယ်နော်ကျမ်းစာသိတာတကယ်ကောင်းတဲ့အမှုရာဖြစ်ပါတယ်ကျမ်းစာသိလို့ဟလာတရားသခင်ကနှုတ်ကပတ်တော်အားဖြင့်ကျွန်တော်ယုံကြည်ခြင်းကိုတိုးပွားစေတယ်လို့အဲ့တိုးပွားလာတဲ့ယုံကြည်ခြင်းကဘလောက်ခိုင်ခန့်လဲဆိုတာသိဖို့အတွက်ဘုရားသခင်ကလူဘဝလူနိုင်ဖြစ်တတ်တဲ့စုံစမ်းနှောက်ယှက်ခြင်းတွေနဲ့ကျွန်တော်တို့ကိုစစ်ဆေးထားရှိတာဓမ္မတာဖြစ်ပါတယ်မိတ်ဆွေစုံစမ်းစစ်ဆေးခြင်းမရှိဘဲနဲ့မိတ်ဆွေရဲ့ဝิญဉ်ပိုင်းဆိုင်ရာအတ္တကဘယ်လိုနည်းနဲ့မှမချီးထွားနိုင်မတိုးတက်နိုင်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာပါလေအခုကံတစ်ဖက်သို့ကူးတယ်တပည့်တော်ရဲ့ယုံကြည်ခြင်းကိုစစ်ဆေးဖို့ကံတစ်ဖက်သို့ကူးတယ်ဘာအတွက်လဲလေကောင်နဲ့ဆိုးဆွဲသူကြီးလိုအပ်ချက်ကိုဖြည့်ဆည်းပေးဖို့ဖြစ်တယ်အဲ့ဒါလေးကိုကျွန်တော်ရေးပေးချင်ပါတယ်ကံတစ်ဖက်သို့ကူးရတဲ့အကြောင်းတပည့်တော်များရဲ့ယုံကြည်ခြင်းကိုစစ်ဆေးရန်ကျွန်တော်အတူကောက်ကိုရေးလိုက်မယ်တပည့်တော်များအတွက်ဆိုရင်ယုံကြည်ခြင်းကိုစစ်ဆေးရန်ပြီးတော့နတ်ဆိုးဆွဲတဲ့သူအတွက်ဆိုရင်ဒါအတွက်ဖြစ်လဲဆိုရင်လိုအပ်ချက်ကိုဖြည့်ဆည်းရန်အဲ့ဒီချက်ကြောင့်အရှင်ရှုသည်ဂါလိလဲအိုင်တစ်ဖက်မှဂါလိလဲအိုင်တစ်ဖက်သို့သွားတာဖြစ်ပါတယ်ကဲနောက်တစ်ခုကျွန်တော်ကြည့်အောင်မာကု9နှစ်ကိုပြန်ဖတ်ပေးပါယေရှုသည်လေထဲကထွက်ကြတော်မူသည့်ခဏချင်းတွင်ညညူသောနတ်ဆိုးဆွဲသောသူသည်တင်းကျပ်တစားပြင်မှထွက်လာ၍ကိုရောကိုခီးဥကြိုပြုလေ၏ညညူသောနတ်ဆွဲသောသူဟာကိုရောကိုခီးဥကြိုပြုတယ်အဲ့မှာကျွန်တော်ပြဿနာနဲ့ပတ်သက်ပြီးနည်းနည်းလေးကျွန်တော်ပေါ်ပြချင်ပါတယ်ဒီလူဘာလို့ညညူတဲ့နတ်ဆွဲနေတာလဲပြဿနာအားလုံးရဲ့အရင်အမြစ်ဖြစ်တဲ့ပြဿနာအားလုံးရဲ့ဖခင်လို့ပြောရမယ်စာရမဏေရဲ့လက်ချက်ဖြစ်ပါတယ်။ဘာလို့ဆိုယောဟန်ခရစ်ယာန်ခန်းကြီး၈ပိုင်းငယ်44မှာပြောတယ်။သင်တို့အဘဒီဟုသောမာနမှဆင်းသက်လာတယ်လို့ပြောတာ။တကယ်တော့ဖခင်ဖန်ဆင်းထားတဲ့ကဘာကြီးဆိုလို့ရှိရင်ပထမဆုံးလူယောက်ျားလူမိန်းမနေထိုင်ခဲ့တဲ့အေဒင်ဥယျာဉ်နဲ့ကဘာကြီးမှာဘာပြဿနာမှမရှိပါဘူး။ဒါပေမဲ့အပြစ်ဆိုတဲ့အကြီးမားဆုံးသောပြဿနာကြီးကိုအေဒင်ဥယျာဉ်မှာလူသားတွေရဲ့အသက်တာထဲမှာဖန်တီးပြီးတော့မှဖြစ်စေတာဘာလို့လဲဆိုရင်
စာဓမ္မနာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီမှာရေးပြမယ်ပြဿနာရဲ့အစပြဿနာကိုဖြစ်ပွားစေတဲ့သူဟာစာတန်ဖြစ်ပါတယ်ရေးပြမယ်စာတန်ပြဿနာကိုဖြစ်ပွားစေသူစောစောအကျမ်းစာလေးနဲ့ကျွန်တော်ဖော်ပြချင်တာဖြစ်ပါတယ်မာကု9နှစ်နောက်ကျမ်းစာလေးထပ်ပေးချင်တယ်ဘာလို့လဲဆိုရင်ဒီမှာတော့သူ့အထဲမှာစာတန်ကိုယ်တိုင်လာဝင်တာမဟုတ်ဘူးလေစာတန်ရဲ့နောက်လိုက်စာတန်ရဲ့အစီအပါစာတန်ကိုဝိုင်းရံတဲ့နတ်ဆိုးဝင်ကြီးစိုးတွေကဒီညီကိုရဲ့ခန္ဓာကိုယ်ထဲမှာဝင်ရောက်နေရယူနေတာဖြစ်ပါတယ်မဿဲ25အပိုက်ငယ်41ဗျာဒိတ်စနစ်ခွန်အမှနတ်ဆိုးဝင်ကြီးစိုးအကြောင်းတွေပြည့်စုံတွေ့ရမှာဖြစ်ပါတယ်ထိုအခါလဝဲတော်ဘက်၌ရှိသောသူတို့အားမင်းကြီးကချိန်ချင်းကိုခံရသောသူတို့မာနနှင့်သူ၏တမန်တို့အဖို့ပြင်ဆင်သောထာဝရမီးတဲ့သို့ငါထံမှခွာသွားကြလောမာနဤသူ၏တမန်တို့အဖို့ပြင်ဆင်သောထာဝရမီးမာနနှင့်သူ၏တမန်အဲ့တမန်ဆိုတာကကြဆင်းတဲ့ကောင်းကင်တမန်ဒီဟုသောနတ်ဆိုးဝင်ကြီးစိုးတွေဖြစ်ပါတယ်ဆိုတော့ဒီနေ့နတ်ဆိုးဝင်ကြီးစိုးတွေကလူတွေကိုဒီလိုတိုက်ခိုက်နေတာဖြစ်တယ်အခုဒီလူမှာတော့နတ်ဆိုးကသူ့ရဲ့ဟာလာအတ္တတာထဲမှာနေရာယူပြီးသူ့ကိုဖြတ်လို့ဖြစ်စည်းလို့သူ့ခန္ဓာကိုယ်ဖြတ်စည်းနေတယ်သူ့ရဲ့စိတ်ပိုင်းဆိုင်ရာကိုဖြတ်စည်းစေတယ်ဆိုတော့ဒါကြောင့်စာတန်ဒီပြဿနာကိုဘာလို့လဲဆိုရင်ဖြစ်ပွားစေတဲ့သူတွေဖြစ်ပွားစေတဲ့သူဖြစ်တယ်ပြဿနာကိုဖြစ်ပွားစေသူကဲစာတန်ကပြဿနာကိုဖြစ်ပွားစေတယ်ဒါတခုတော့ရှိတယ်နော်ပြဿနာတိုင်းကတော့စာတန်ကြောင့်ဖြစ်တာတော့မဟုတ်ဘူးတချို့ပြဿနာကကျွန်တော်လူသားတွေဖန်တီးတဲ့အရာတွေအများကြီးရှိတယ်အဲ့တော့ပြဿနာဖြစ်တိုင်းစာတန်ကိုတော့လွှဲချဖို့တော့မဟုတ်ဘူးဒါပေမဲ့တကယ်အေဒင်ဥယျာဉ်မှာကဘာဦးအစပြဿနာသူကနေစခဲ့တာဖြစ်တယ်ဟုတ်ဒီမာကုအခန်းကြီး9ပိုက်ငယ်1မှာပါတဲ့လေကောင်နဲ့ဆိုအစွဲခံထားတဲ့လူရဲ့အတ္တတာမှာဖြစ်ပျက်နေတဲ့ပြဿနာတွေလည်းဘဒုလက်ချက်လေနတ်ဆိုးတွေရဲ့လက်ချက်ဖြစ်တော့တနည်းအားဖြင့်ပြောလို့ဆိုရင်စာရမဏရဲ့လက်ချက်ဖြစ်ပါတယ်သူအပေါင်းပါသူ့ရဲ့လက်အောက်ငယ်သားဖြစ်တဲ့နတ်ဆိုးဝင်ကြီးဆိုးတွေကိုသူကဒီလူကိုဖျက်ဆီးဖို့ဒီလူအတ္တကိုလွှမ်းမိုးဖို့ရန်အတွက်သူကစေခိုင်းထားတာဖြစ်ပါတယ်ဒါကြောင့်စာတန်ဒီပြဿနာကိုဖြစ်ပွားစေသူကဲလူသားတွေကြည့်ရအောင်ကျွန်တော်လူသားဘယ်လိုလူမျိုးလဲကျွန်တော်ကြည့်ရအောင်ကျေးဇူးပြုပြီးတော့မာကု9တစ်ချက်ဖတ်ပေးပါပြီးရင်20တစ်ချက်ဖတ်ပေးပါအိုင်တဖက်ခါရဘီတို့ရောက်ကြ၍ထိုသူသည်တွား၍ယေရှုသည်အဘယ်နှလောက်ကျေးဇူးပြုတော်မူသည်ကိုဒေဂပေါလိတီတွင်သတင်းကြားပြောသည်ဖြစ်၍ခတ်သိမ်းသောသူတို့၏အံ့ဩခြင်းရှိကြ၏ဟုတ်ပြီကျွန်တော်ဖော်ပြမယ်နော်လောလောဆယ်သူရောက်နေတာကကျမ်းစာမှာတော့ဂါဒရဘီလို့ခေါ်တယ်ကျွန်တော်တို့အင်္ဂလိပ်ကျမ်းစာမှာတော့ဘယ်လိုခေါ်လဲဆိုရင်ဂါဂျီဆာသူရောက်နေတာဂါဂျီဆာဆိုတာခုနကကျွန်တော်ပြောခဲ့တဲ့ဂိုလန်ကုန်းမြင့်ရဲ့အောက်ခြေမှာရှိတဲ့ဂါလိလဲအိုင်ဇက်မှာရှိတဲ့မြို့လေးတစ်မြို့ဖြစ်တယ်ဘာလို့ဒီဒေကာပေါလိပြည်ထဲမှာသူနဲ့နာမည်တူတဲ့မြို့တွေရှိအမဂါလိလဲအိုင်ကနေဘယ်လိုခေါ်မလဲအရှိတောင်ရက်မှာရှိတဲ့6မိုင်အကွာမှာဗာမြို့တစ်မြို့ရှိရဆိုရင်ဂါဒရာအဲ့ဂါဒရာဆိုတဲ့မြို့ဟာဒေကာပေါလိပြည်ထဲမှာရှိတဲ့ဂရိယဉ်ကျေးမှုထွန်းကားတဲ့မြို့တစ်မြို့ဖြစ်တယ်ပြီးတော့ဂါလိလဲအိုင်ကနေအရှိတောင်အရက်35မိုင်အကွာမှာဘာထပ်ရှိတယ်ဆိုရင်ဂေရဇာဆိုတဲ့မြို့တစ်မြို့ထပ်ရှိတယ်ကျွန်တော်ပြန်ပြောမယ်ဂါလိလဲအိုင်ကနေအရှိတောင်အရက်6မိုင်အကွာမှာဂါဒရာမြို့ဂါလိလဲအိုင်ကနေအရှိတောင်အရက်35မိုင်အကွာမှာဂေရဇာမြို့ဒါပေမဲ့ဂေရဇာမြို့ပဲဖြစ်ဖြစ်ဂါဒရာမြို့ပဲဖြစ်ဖြစ်အခုလေကောင်နဲ့ဆိုးဆွဲသောသူရောက်နေတဲ့ဟလာဂေဂျီဆာမြို့နဲ့တော့တခြားစီပဲဖြစ်တယ်ဂေဂျီဆာကျတော့ဗမာရှိတယ်ဆိုရင်ဂိုလန်ကုန်းမြစ်ဘက်မှာရှိတယ်ကျွန်တော်ပြောချင်တာပြည်နယ်ချင်းမတူဘူးတတ်စီဖြစ်ဆိုတော့စဉ်းစားတော့နောက်ပဲသူနတ်ဆိုးဆွဲတဲ့ဘဝကနေလွတ်ပြီးတော့
နေပြန်ကောင်းတဲ့ခါမှာယေရှုသူ့ကိုပြန်ခိုင်းတာမင်းအိမ်ပြန်ငါမင်းပေါ်မှာဂျေစုဘလောက်ပြုလဲဆိုတာကိုမင်းအိမ်သူအိမ်သားတွေကိုပြန်ပြောလို့သူပြောတဲ့ခါမှာသူဘယ်ကိုပြန်သွားလဲဒေကာပေါလိပီလို့ပြောတဲ့အတွက်ကြောင့်ဒီလူရဲ့မူလနေထိုင်ရာနေရာသည်တခြားပြည်နယ်ရဖြစ်တယ်အဲကြောင့်ဒီကနေပါပေါ်ပြချင်လဲလူသားတွေရဲ့အကျင့်ကိုတွေ့ရတယ်လူဆိုတာပြဿနာကိုဖြေရှင်းဖို့စိတ်ဝင်စားဖို့ဗျာလူဆိုတဲ့အမျိုးကပြဿနာကိုနေရာရွှေ့တာအရန်ကိုဝါသနာပါတယ်ဥပမာကျွန်တော်ပြောခဲ့ဗျာဌာနတစ်ခုမှာဖြစ်ဖြစ်လုပ်ငန်းတစ်ခုမှာဖြစ်ဖြစ်လူတိုင်းနဲ့မတည့်တဲ့လူတယောက်ရှိတယ်ဆိုပါစို့ဒီလူလိမ္မာလာအောင်ဒီလူအကျင့်စာရိတ္တကောင်းလာအောင်ဒီလူတိုင်းနဲ့အစဉ်ပြေပြေနေတတ်လာအောင်ပြုတ်ပြင်ပြီးလူတွေကစိတ်ဝင်စားဘာလို့လဲပြောင်းရွှေ့တဲ့စင်းထဲမှာမရမကထည့်ပြီးတော့တခြားနေရာပြောင်းခိုင်းလိုက်တခြားနေရာရောက်သွားရင်လည်းအလားတူပဲသူကပြောင်းမှမပြောင်းလဲတာပြဿနာဖြစ်နေတဲ့လူကိုပြဿနာဖြေရှင်းတဲ့အနေနဲ့တခြားနေရာကိုပို့လိုက်တယ်အဲ့ပြဿနာကဒီမှာပြည်လည်လုံးလုံးမဟုတ်ဘူးလေဒီမှာပြည်လည်ဖို့အတွက်သူ့ကိုကန်ထုတ်လိုက်တာသူ့ကိုတွန်းထုတ်လိုက်တာသူ့ကိုတိုးပို့လိုက်တာဟိုရောက်တော့လဲအလားတူပြဿနာဖန်တီးတယ်ကျွန်တော်အိမ်နေမှာလို့ပေါ့အိမ်နေမှာအခန်းထဲမှာရှုပ်တယ်ဆိုပါစို့အဲ့ဒီလာမယ်ဆိုဘာလုပ်လဲအိမ်ထဲမှာအခန်းထဲမှာရှိတဲ့ပစ္စည်းကိုအခန်းထဲထည့်အခန်းကတော့ချိလို့အရန်ကောင်းသွားတယ်ဗျာအဲ့ဒီအရှိမှာတန်ရှင်းတိုက်ရဒါပေမဲ့အခန်းထဲမှာတော့ချက်တော့နင်းမဲ့နေရာမရှိတော့အဲ့ဒါကပြဿနာနေရာရွှေ့တာလူဆိုတဲ့တော်ဟာပြဿနာကိုနေရာရွှေ့ပြောင်းတဲ့သူဖြစ်တယ်ဆိုတော့ရေးမယ်လူသားပြဿနာကိုနေရာရွှေ့ပြောင်းသူဘာလို့လဲဒီကာပေါ်လိပီထဲကလူတယောက်ကဂိုလန်ကုန်းမြင့်ရဲ့တောင်ချီကိုသူကရောက်နေတယ်ဟုတ်ပြီကျွန်တော်နောက်တစ်ခုကြည့်ရအောင်အရှင်ယေရှုနဲ့ပတ်သက်ပြီးကျွန်တော်ဖော်ပြမယ်နော်အရှင်ယေရှုကမာကု9:20ကဲယေရှုဖျားအရှင်ယေရှုကဘယ်လိုပုဂ္ဂိုလ်မျိုးလဲအရှင်ယေရှုတော့ကျွန်တော်ဘယ်လိုဖော်ပြဆိုရင်ပြဿနာကိုဖြေရှင်းပေးသူအရှင်ယေရှုကပြဿနာကိုဖြေရှင်းပေးတဲ့သူဖြစ်တယ်မာကု9:4မာကု9:15မာကု9:4မာကု9:15ခြေချင်းတန်ကြိုးနဲ့အဖက်များစွာခြိစမ်းတော်လဲတန်ကြိုးကိုဆွဲဖြတ်၍ခြေချင်းကိုဖျက်တတ်၏သူ့ကိုရှင်စေခြင်းကအဘယ်သူမှမတတ်နိုင်အထံတော်တို့ရောက်သောအခါနတ်ဆိုးလေးကောင်ဆွဲတော်သူသည်အဝတ်ကိုဝတ်၍ပဂတိစိတ်နှင့်ထိုင်နေသည်ကိုမြင်၍မြင်လျင်ကြောက်ရွံ့ခြင်းသို့ရောက်ကြ၏အတွေ့လိမ့်မယ်နော်ယေရှုနဲ့မတွေ့ခင်မှာကြမ်းတမ်းခက်ထန်တဲ့နတ်ဆိုးစွဲနေတဲ့လူတစ်ယောက်ဖြစ်ပြီမဲ့အရှင်ယေရှုနဲ့တွေ့တဲ့အခါမှာသူဟာအရင်တော့အဝတ်စားတော်ခန္ဓာကိုယ်မှာမကပ်ပဲနဲ့တကယ်ကိုလုံးကြီးနေရှင်တလူနေဖြစ်ချင်တလူဖြစ်နေတဲ့လူတစ်ယောက်အခုတော့အရှင်ယေရှုနဲ့တွေ့ပြီးတဲ့အခါမှာသူ့ရဲ့ပင်ကိုလူသားတစ်ယောက်ရဲ့အသိစိတ်တွေသူ့စီမှာပြန်လဲနေရာယူလာတဲ့အတွက်ကြောင့်အဝတ်ဝတ်ရမှန်သူသိလာတယ်အဝတ်စားဝတ်ပြီးတော့မှလူကောင်းပဂတိလိုထိုင်နေလို့ကျမ်းစာပြောတော့ဘာလို့လဲနတ်ဆိုးဆွဲချင်းဆိုတဲ့ပြဿနာရက်တိုင်းကိုဖြေရှင်းပေးတဲ့အရှင်ကဘာလို့လဲဆိုရင်ဖြေရှင်းပေးလိုက်တာဖြစ်ပါတယ်ဖျက်ရှင်နာမတိုင်းပုံကြည့်ပါစေကျွန်တော်ပြန်ပြောမယ်စာတန်ဒီပြဿနာရက်တိုင်းရဲ့အဖေပြဿနာကိုဖြစ်ပွားစေတဲ့သူလူကတော့ပြဿနာကိုရွှေ့ပြောင်းတဲ့သူနေရာပြောင်းတဲ့သူယေရှုဖခင်ကတော့ပြဿနာကိုဖြေရှင်းပေးသူဖြစ်တယ်ဒါကြောင့်မိတ်ဆွေပြဿနာဖြစ်ရင်ပြဿနာနေရာပြောင်းဖို့မကြိုးစားပါနဲ့ပြဿနာတွေကိုဖြေရှင်းပေးနိုင်တဲ့ယေရှုဖခင်စီကိုဒီပြဿနာကိုဆုတောင်းခြင်းအဖြစ်ပယ်ဆောင်လာပြီးတခင်ဖခင်ကိုဖြေရှင်းခိုင်းဖို့လိုအပ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ပြဿနာနဲ့ပတ်သက်ပြီးတော့ရှုထောင့်၃ခုရှိတယ်စာတန်ပြဿနာကိုဖြစ်ပွားစေသူလူသားပြဿနာကိုရွှေ့ပြောင်းသူအရှင်ယေရှုပြဿနာကိုဖြေရှင်းပေးသူဖြစ်ပါတယ်ကဲကြည့်အောင်ကျွန်တော်တို့အပိုင်းငယ်ကျွန်တော်ဘလောက်ကနေကျွန်တော်ချိစေခြင်းလဲဆိုရင်အပိုင်းငယ်6ကနေ10ကိုဖတ်ပေးပါမာကု9ယေရှုကိုအဝေးကမြင်လေအထံတော်သို့ပြေးလာ၍ပြတ်ဖို့လေ
အညစ်ဆုံးသောဖျားသခင်သားတော်ယေရှုကိုရောသည်အကျွန်ုပ်နှင့်အဘယ်သို့ဆိုင်သည်အကျွန်ုပ်ကိုညှင်းဆဲတော်မမူမီအကြောင်းဖျားသခင်ကိုအမိပြု၍အကျွန်ုပ်တောင်းပန်ပါသည်ဟုကြီးသောအသံနှင့်အော်ဟစ်၍ရှောက်သည်ရှောက်သည့်အကြောင်းကညညူးသောနတ်ထိုလူမှထွက်သွားလို့ဟုမိန့်တော်မူခဲ့သည်ကိုရောကလည်းတင်းသည်အဘယ်အမိရှိသည်ဟုမေးတော်မူလျင်အကျွန်ုပ်အမိကလေကောင်ဖြစ်ပါ၏အကျွန်ုပ်တို့သည်အများဖြစ်ကြပါ၏ဟုရှောက်ပြီးမှထိုပြည်ထဲကအခြားသို့မနေပါမီအကြောင်းများစွာတောင်းပန်ရသည် ဟုတ်ပြီဒီနတ်ဆိုးဆွဲတဲ့သူကယေရှုဘုရားကိုတွေ့တဲ့အခါမှာကျမ်းစာဘာပြောလဲယေရှုကိုအဝေးကမြင်လင်အထံတော်သို့ပြေးလာ၍ပြောက်ဝက်လက်ဒါတကယ်လူသားကလုပ်နေတဲ့အရာမဟုတ်ဘူးတော့လူသားရဲ့ခန္ဓာကိုယ်ကိုယာယီသိမ့်ပိုက်ထားတဲ့စာရမာနကလူသားရဲ့ခန္ဓာကိုယ်ကိုထိန်းချုပ်ပြီးလုပ်နေတာဖြစ်တယ်တကယ်ဒီလူလိမ္မာတွေနဲ့မထင်နဲ့တကယ်တော့ဒီလိုအရှင်ရှုရှင်မှာပြောက်ဝက်ဖို့အတွက်လှုပ်ဆောင်နေတာအားလုံးကိုအထဲကနေချိုးကန်နေတာနတ်ဆိုးဝင်ကြီးဆိုဖြစ်တယ်နောက်သူကဘာလုပ်လဲအမြင့်ဆုံးသောဘုရားသခင်ဤသားတော်ယေရှုကိုရောသည်အကျွန်ုပ်နှင့်အဘယ်သို့ဆိုင်သနည်းအကျွန်ုပ်ကိုညှင်းဆဲတော်မူမီအကြောင်းဘုရားသခင်ညှင်းဆဲတော်မူမီအကြောင်းဘုရားသခင်ကိုအမိပြု၍အကျွန်ုပ်တောင်းပန်ပါသည်ဟုကြီးသောအတန်နှင့်အော်ဟစ်၍ရှောက်လေ၏အရင်ကြောက်တယ်ရေချတော်မိတ်ဆွေစာတန်အပါဝင်နတ်ဆိုးဝင်ကြီးဆိုးတွေကသူတို့ရဲ့နောက်ဆုံးသောအချိန်ကိုကောင်းကောင်းသိတယ်တတိယသူတို့ငရဲထဲကြမယ်ဆိုတော့သူတို့သိတယ်တတိယသူတို့မှောင်မိုက်ထဲမှာဖြတ်စည်းခြင်းခံမယ်ဆိုတော့သူတို့သိတယ်ဒါပေမဲ့သူတို့ဘာမှဖြစ်ချင်ဘူးလေအချိန်မသူတို့ရဲ့အချိန်မရောက်သေးပဲနဲ့သူတို့မပြတ်စည်းချင်ဘူးခုသူတို့ဘာလို့လန့်လဲကျွန်တော်ရှင်ယာကုတ်မှာလည်းကြည့်ရအောင်လေရှင်ယာကုတ်ဩဝါဒစာခန်းကြီးနဲ့ပိုက်ငယ်19ယာကုတ်နှစ်19ချက်လောက်ဖတ်ပေးပါယာကုတ်နှစ်19ယာကုတ်ခန်းကြီးနဲ့ပိုက်ငယ်19ဖျားသခင်တဆူရဲရှိသည်ဟုသင်သည်ယုံ၏ကောင်းပေ၏နတ်ဆိုးတို့သည်ယုံ၍ကြောက်ရွံ့တော်မူကြ၏ ယေရှုတင်နဲ့ကျမ်းစာကပြောလေနတ်ဆိုးတွေကဖျားကိုဘလောက်တောင်ယုံလဲဆိုရင်ကြောက်ရွံ့တုန်လှုပ်မှုနဲ့ယုံတယ်လို့ပြောတုန်လှုပ်နေတာဒါပေမဲ့နတ်ဆိုးကောင်းတွေရောက်တယ်လို့ကျမ်းစာပြောတာမဟုတ်ဘူးတော့နတ်ဆိုးငရဲသွားမှာနတ်ဆိုးတွေဖျားကိုအရန်ကြောက်တယ်လို့ပြောချင်တာအခုလေကောင်နတ်ဆိုးဆွဲနေတဲ့သူရဲ့အထဲကနတ်ဆိုးတွေကယေရှုဖျားကိုကြောက်တဲ့အတွက်ကြောင့်မလုပ်လေအမြင့်ဆုံးသောဘုရားသခင်ရဲ့သားတော်ကျွန်တော်တို့နဲ့ဘလို့ကျွန်တော်နဲ့ဘလို့ဆိုင်တယ်လဲကျွန်တော်ကိုညှင်းဆဲတော်မူမီအကြောင်းဘုရားသခင်ကိုအမိပြုပြီးတောင်းပန်ပါအချင်းချင်းတောင်းပန်တာကျွန်တော်မျိုးစနတ်ဆိုးကသူ့အချိန်ကိုသိတယ်သူမပြတ်စည်းချင်ဘူးအမှအရှင်ရှုကမေးတယ်အရှင်ရှုကပြောတယ်ရှစ်မှာနော်ရှောက်တိအကြောင်းကားတဲ့ညဉ့်ညူးသောနတ်ကိုထိုလူမှထွက်သွားလို့မိန့်တော်မူခဲ့ပြီအဲ့ဒီမတိုင်ခင်သူယေရှုကိုမတောင်းပန်ခင်မှာအရှင်ရှုကသူ့ကိုဒီလူထဲမှာရှိတဲ့နတ်ဆိုးတွေကိုနတ်ဆိုးကိုဘာလို့နှင်ထုတ်ထားပြီးသားဖြစ်တယ်အဲ့ချိန်မှာအပိုင်ငယ်ကိုမှအရှင်ရှုကမေးတယ်ကိုရောကလည်းသင်သည်အဘယ်အမည်ရှိသနည်းအဲ့လိုကြောင့်နည်းနည်းလေးရှင်းပြချင်ပါတယ်မင်းနာမည်ဘယ်လိုခေါ်လဲလို့မေးတယ်နတ်ဆိုးကဘာပြောလဲအကျွန်ုပ်အမိကလေကောင်ဖြစ်ပါ၏အကျွန်ုပ်တို့သည်အများဖြစ်ကြပါ၏အင်္ဂလိပ်မှာဆိုရင် legion ဒီလူကနတ်ဆိုးတကောင်လဲဆွဲနေတာမဟုတ်ဘူးနော်နတ်ဆိုးအများကြီးဆွဲနေတာအဲ့ဒီ legion ဆိုတဲ့စကားလုံးကိုကျွန်တော်နည်းနည်းလေးရှင်းပြချင်တယ် legion ဆိုတာယောမတက်မတော်ရဲ့အသုံးအနှုန်းဖြစ်တယ်ယောမတက်မတော်ရဲ့အသုံးအနှုန်းဖြစ်တယ် legion ဆိုတာតែယောမတက်မတော်မှာဘယ်လိုရှိဆိုယောမတက်မတော်မှာယောမ emperor ဖြစ်မှာယောမတက်မတော်မှာယောက်ျားသားများတာနဲ့စစ်မှုထမ်းခွင့်ရှိတယ်မိန်းမတွေစစ်တပ်ထဲဝင်လို့မရဘူးအမျိုးသမီးလုံးဝစစ်သားလုပ်ခွင့်မရှိအမျိုးသားများတာနောက်ယောမတက်မတော်ကိုတွန်းနောက်အုပ်စုခွဲထားတယ်တခုကတော့အခုကျွန်တော်ဒီပြောနေတဲ့ခုနကပြောတဲ့လေကောင် legion legionary လို့ခေါ်တဲ့အုပ်စုနဲ့နောက်တစ်ခါကတော့ auxiliary လို့ခေါ်တဲ့အုပ်စုယောမစစ်တပ်မှာနှစ်ဖွဲ့ရှိတယ် legionary နဲ့ auxiliary legionary ကဘယ်လိုမျိုးလဲဆိုရင်ယောက်ျားလေးတွေ18နှစ်နဲ့အထက်ပေါ့18နှစ်အထက်ယောက်ျားလေးတွေကဝင်ခွင့်ရှိတယ်အဲ့ဒီ
legionary ထဲမှာအခုကျွန်တော်ပြောတဲ့ပါလေနတ်ဆိုးဆွဲတဲ့လူပြောတဲ့ကျွန်ုပ်တို့ဒီလေကောင်ဖြစ်ပါ၏ဆိုတာကျွန်ုပ်ဒီလေကောင်ဖြစ်ပါ၏ဆိုအဲ့ legion ယောမတတ်မဟာတစ်ခုမှာယောမတတ်မဟာမှာ18နှစ်ကျော်တဲ့ယောက်ျားလေးတွေစစ်မှုထမ်းခွင့်ရှိတယ်အဲ့ယောက်ျားလေးတွေကအဲ့ legionary ထဲမှာဝင်ဖို့အတွက်သူကဘာဖြစ်ရမလဲဆိုရင် Roman citizen ဖြစ်ရမယ်ယောမနိုင်ငံသားစစ်ဖြစ်ရမယ်ပြီးရင်အားနေတာတို့အရန်ပူတာတို့ဆိုရင်တက်မတော်မှာစစ်မှုထမ်းခွင့်မရှိနောက်ဆက်ပြောတယ်ဘာရှိလဲဆိုရင်သူတို့ကဒီ legionary ဒီယောမတပ်ဖွဲ့ကအရန်စစ်တိုက်အရန်တော်တဲ့စစ်သားတွေစစ်တိုက်အရန်တော်တယ်နောက်သူတို့ကဘာရှိလဲဆိုရင်အနည်းဆုံး25နှစ်စစ်မှုထမ်းရမယ်ဆိုပြီးတော့မှစစ်တပ်ထဲဝင်တဲ့အခါမှာစာချုပ်ချုပ်ပါတယ်ယောမတပ်မတော်ထဲမှာဝင်ရောက်စစ်မှုထမ်းတဲ့အချိန်ကနေစပြီးတပ်မတော်ကနေပြန်ထွက်တဲ့အချိန်ထိမသေးလို့ရှိရင်ပေါ့25နှစ်လုံးစစ်မှုထမ်းပါမယ်ပြီးရင်သူတို့ကဘာရှိလဲဆိုရင်အကယ်၍တဲ့သူတို့စစ်မှုထမ်း25နှစ်ကာလကောင်းမွန်စွာပြီးမြောက်သွားတယ်ဆိုရင်တဲ့မြေကွက်တွေသူတို့ကိုယောမအစိုးရကစုချတယ်အဲ့မြေကွက်တွေမှာသူလဲလို့ရတယ်စိုက်စားပြိုးစားလို့ရတယ်တချို့ကြတော့ဘာလို့လဲဆိုရင်အတူတူစစ်တပ်ကနေအငိမ့်စားယူပြီးတော့မှစစ်တပ်ရွာပေါ့ကျွန်တော်တို့နမ်ဆန်မြို့ကိုသွားတဲ့အခါမှာအမှတ်1ရွာအမှတ်2ရွာအမှတ်3ရွာရှမ်းပြည်တောင်ပိုင်းနမ်ဆန်ပေါ့ကျွန်တော်ခဏကျွန်တော်အရင်တော့သတင်းကောင်းနဲ့ချင်းတော့ရှိခဲ့တဲ့နေရာအဲ့မှာဆိုရင်အမှတ်1အမှတ်2အမှတ်3အမှတ်4အမှတ်5အဲ့ဒီရွာတွေအားလုံးကစစ်မှုထမ်းဟောင်းရွာတွေဖြစ်တယ်နမ်ဆန်မြို့ပတ်လည်မှာစစ်မှုထမ်းဟောင်းရွာတွေကိုထားရတဲ့ရည်ရွယ်ချက်ကနမ်ဆန်မြို့ကိုကာကွယ်ဖို့စစ်မှုထမ်းဟောင်းတွေကစစ်တပ်ကနေငြိမ်းစားယူပြီးမဲ့သူကပြည်သူစစ်အနေနဲ့ဆက်ရှိပေးခြင်းအဖြစ်နမ်ဆန်မြို့ကိုရန်သူအလွယ်တကူတိုက်ခိုက်လို့မရအောင်သူတို့ကကာကွယ်ပေးတာဒါကြောင့်ယောမစစ်သားတွေကယောမတပ်မတော်ကနေစစ်တပ်25နှစ်ပြည့်လို့အငြိမ်းစားယူတဲ့အခါမှာသူတို့စုပြီးတော့မှ retire လုပ်ပြီးတဲ့အခါမှာစုပြီးတော့မှဘာလို့လဲဆိုရင်မြို့တည်တယ်စစ်တပ်မြို့ပေါ့အဲ့ဒီစစ်တပ်မြို့ကိုသူတို့ဘယ်လိုခေါ်လဲဆိုရင်ကိုလိုနီလို့ခေါ်တယ်အဲ့မြို့လေးတွေကျွန်တော်မြင်တဲ့တမန်တော်ဝတ္ထုခန်းကြီး16မှာပါတဲ့ဖိလိပ္ပိမြို့ကအဲ့လိုမြို့ပဲဗျ Rome away from Rome ဆိုတာအဲ့ပုံစံမျိုး now ဒါအခုကျွန်တော်ပြောတာပါလဲဆိုရင် legionary ခုလေကောင်နတ်ဆိုးဆွဲတဲ့လူထဲမှာရှိတဲ့နတ်ဆိုးတွေဟာ legion ဖြစ်ပါလေလို့ပြောတဲ့အခါမှာယောမ legion ဆိုတာယောမတပ်မဟာတစ်ခုရဲ့နာမည်ဖြစ်တယ်one legion မှာစစ်သား4000ကနေ6000ရှိတယ်နောက်စစ်တပ်တစ်မျိုးကဘယ်လိုခေါ်ဆိုရင် auxiliary ကြတော့ယောမနိုင်ငံသားမဟုတ်ဘူးသူကယောမနိုင်ငံသားမဟုတ်တဲ့အမျိုးသားတွေက auxiliary လို့ခေါ်တဲ့ယောမစစ်တပ်ထဲမှာစစ်မှုထမ်းလို့ရသူက legionary ထဲမှာတော့ဝင်လို့မရအောင်အထူးတပ်ဖွဲ့မှာတော့ဝင်လို့မရအောင်နောက်သူတို့ကဘယ်လိုရှိလဲဆိုရင်ဒီ auxiliary မှာရှိတဲ့ယောမစစ်သားတယောက်ရတဲ့လစာဟာ legionary မှာရှိတဲ့ယောမစစ်သားတယောက်ရတဲ့လစာရဲ့3ပုံ1ပုံပဲရဟိုတယောက်က3သိန်းရရင်သူတို့က3သိန်းပဲရနောက်သူတို့ကအများအားဖြင့်ဘာကောမလဲနေကြားဆောက်တက်တို့နောက်ပြီးတော့မှအဆောက်ချက်တွေပေါ့လူကြီးခီးစင်တွေမှာလုံခြုံရေးယူတာတို့နေကြားကိုစောက်တာတို့တခါတရံကြရင်တော့သူတို့လည်း legionary တွေလိုပဲသူတို့လည်းရှေ့တန်းမှာဘာလို့လဲဆိုရင်အန်ဒီရများတဲ့စစ်မြေပြင်မှာဝင်ရောက်တိုက်ခိုက်တာတွေရှိတယ်နောက်one legion မှာကျွန်တော်ဆော့ပြောလေone legion မှာစစ်သားအနည်းဆုံး4000ကနေ6000ရှိတယ်အခုလေကောင်နတ်ဆိုးဆွဲတယ်ဆိုတော့တွက်ကြည့်လိုက်လေအနည်းဆုံးသူ့ထဲမှာနတ်ဆိုးအကောင်4000ကနေ6000လောက်ရှိတယ်လဲလားမဟုတ်ဘူးဆိုတော့စဉ်းစားတော့လူတယောက်အထဲမှာနတ်ဆိုးတစ်လောက်ဝင်လို့ရဆိုလို့စဉ်းစားကြည့်ဒါကြောင့် Greek အတွေးခေါ်ပညာရှင်တယောက်ကပြောဘူးလဲဆိုရင်မိတ်ဆွေရဲ့လက်ထဲမှာတဲ့ပင်အပ်တွေကိုလက်တဆုပ်စာကိုင်လက်တော့စူးမှာပေါ့ပြီးရင်လေထဲမှာအဲ့ပင်အပ်တွေမိတ်ဆွေပေါက်လိုက်တယ်ပင်အပ်တစ်ချောင်းချင်းစီဟာတဲ့လေထဲမှာရှိတဲ့နတ်ဆိုးတစ်ကောင်ချင်းစီကိုထိသွားနိုင်တယ်ပြောချင်တာပါလေနတ်ဆိုးဝิญဉ်ဆိုးဆိုတာကျွန်တော်တို့လိုအသွေးသားဒုနဲ့ဒဲနဲ့အသွေးသားခန္ဓာကိုယ်မဟုတ်တဲ့အတွက်ကြောင့်သူတို့ကနေရာတနေရာမှာအများကြီးအခုဆိုလူတစ်ယောက်ရဲ့ခန္ဓာကိုယ်ထဲမှာအကောင်အနည်းဆုံး4000ပြone legion မှာ4000ကနေ6000ဆိုတော့ကဲအောက်ထစ်4000ပဲထောင်းနဲ့တာမဟုတ်ဘူးနော်နတ်ဆိုးတွေဝင်နေတာဟာဒီလူဘဝတော့စဉ်းစားကြည့်တယ်ဘယ်လောက်ခံစားရမလဲနတ်ဆိုးအကောင်4000ပိုင်ဆိုင်ထားတဲ့လူတစ်ယောက်တောင်းကျမ်းနေတာ
ခရစ်တော်ကအဲ့လူကိုတတ်တာစေခြင်းတဲ့အတွက်အဲ့ထဲမှာရှိတဲ့နတ်ကိုနှင်ထုတ်တဲ့အခါမှာနတ်ကဘာပြောလဲကျွန်တော်ကြည့်ရအောင်အပိုင်ငယ်7ကနေ73လောက်ဖတ်ပေးပါ7ကနေ73ထိုအရက်၌တောင်ပေါ်မှများစွာသောဝက်အစုသည်ကျက်စားလျက်ရှိ၏နတ်ဆိုးအပေါင်းတို့လည်းကျွန်တော်တို့သည်ထိုဝက်ထဲသို့ဝင်ရပါမည်အကြောင်းစေလွှတ်တော်မူပါဟုတောင်းပန်ကြဖြင့်ယေရှုသည်ချက်ချင်းအခွင့်ပေးတော်မူ၏ယဉ်ကျေးသောနတ်တို့သည်ထွက်၍ဝက်ထဲသို့ဝင်သဖြင့်ဝက်အစုသည်အိုင်ကန်းဆော့ကိုအဟုန်နှင့်ပြေးစီ၍အိုင်၌အသက်ဆုံးကြ၏အရေအတွက်အပြင်2000လောက်ရှိ၏ကြည့်နော်လူထဲမှာနတ်ဆိုးအကောင်4000ရှိတယ်ဆိုရင်ဝက်2000သေးတယ်ဆိုတော့ဝက်တစ်ကောင်ထဲမှာအနည်းဆုံးနတ်ဆိုး2ကောင်လောက်ဝင်တာဖြစ်လိမ့်မယ်အကယ်၍နတ်ဆိုးအကောင်6000သူ့ထဲမှာဝင်နေဆိုရင်ဝက်ထဲဝင်တာ3000စီလောက်ဖြစ်နိုင်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာပါလေနောက်ဒီစဉ်းစားစရာလည်းရှိတယ်ကျွန်တော်လေ့လာကြည့်တယ်ဆက်သွားလည်းကျွန်တော်ပြောပြီးသွားပါပြီဂါဒရပီသည်ဒေဂါပေါ်လီနယ်နိမိတ်ထဲမှာမရှိတဲ့အတွက်ကြောင့်ကျွန်တော်မြင်တယ်ယူဒလူမျိုးအများစုပြဂိုလန်ကုန်းမြင့်အောက်ဘက်ဂါလိလဲအိုင်အရှိဘက်ချမ်းဆိုတော့ယူဒလူမျိုးတွေဆိုဝတ်ပြုရာကျမ်းအခန်းကြီး7အရာဝက်တီခွာလဲမကွဲစမြုပ်မပြန်တဲ့အတွက်ခွာကွဲပြီးစမြုပ်မပြန်တဲ့အတွက်ဝက်သားစားလို့မရဝက်မွေးမြူရေးလုပ်ငန်းဆိုတာပြောမဆိုရင်တမာကျန်းစာနဲ့မညီညွတ်တဲ့အဲ့ခေတ်ကိုကျွန်တော်ပြောတာပါဒီအသင်းတော်ခေတ်ဟလာကျွန်တော်ရင်ညွှန်းတာမဟုတ်ဘူးအဲ့ဒီခေတ်အဲ့ဒီအခါမှာဝတ်ပြုရာကျမ်းအရာဆိုရင်ဒီစီးပွားရေးလုပ်ငန်းဟာတမာကျန်းစာနဲ့တရားမှတရားမညီညွတ်တဲ့မစင်ကြဲတဲ့စီးပွားရေးလုပ်ငန်းဖြစ်တယ်ယူဒလူမျိုးတွေဖြစ်ပါလျက်နဲ့မစင်ကြဲတဲ့စီးပွားရေးလုပ်ငန်းလုပ်တာကျွန်တော်ရမ်းအံ့ဩတယ်တစ်ဖက်ကနေကြည့်မယ်ဆိုရင်တော့အရှင်ရှုကတစ်ချက်ကုတ်သုံးချက်ပြတ်လို့ပြောရမှာပေါ့တပည့်တော်တွေယုံကြည်ခြင်းနဲ့စစ်ဆေးမယ်ခုနကတော့ကနတ်ဆိုးဆွဲတဲ့လူကိုလည်းဟလာဖေးမမယ်လိုအပ်ချက်ဖြည့်ဆည်းပေးမယ်တစ်ဖက်ကနေကြည့်မယ်ဆိုရင်ညင်ညူးတဲ့စီးပွားရေးလုပ်ငန်းလုပ်နေတဲ့လူတွေကိုလည်းသူဆုံးမချင်တာပါတယ်အဲ့ဒါဘာဖြစ်သွားလဲနတ်ဒီကောင်နတ်ဆိုးဆွဲတဲ့လူထဲမှာရှိတဲ့နတ်ဆိုးတွေကဝက်တွေထဲဝင်တဲ့အခါမှာဝက်တွေကကြောက်ကဘာမှာခုံချပြီးအကုန်လုံးတည်သွားတယ်စဉ်းစားနော်ဝက်တွေကစဉ်းစားမှာပေါ့နတ်ဆိုးဆွဲပြီးအသက်ရှင်နေတာထက်သေတာပိုကောင်းတယ်ကွာဒါမျိုးဖြစ်မလားလို့မပြောတတ်လူကတော့နေနိုင်တယ်ဗျာစဉ်းစားကြည့်လူကတော့နတ်ဆိုးဆွဲတဲ့ဘဝနဲ့ဘယ်လောက်ကြာမလဲတော့ကျွန်တော်မပြောတတ်ဘူးသူနေနေတာဝက်တွေကတော့အခုပဲနတ်ဆိုးဆွဲကျွန်တော်ထင်တယ်သူတို့ခံစားချက်မှာသိမယ်တဲ့လူဝက်တွေလည်းမနေနိုင်တော့ဘူးကြောင်6ချနဲ့အကုန်လုံးခုံချကြတာဆိုတော့အဲ့ဒီလိုဖြစ်တဲ့အခါမှာဘာတွေဖြစ်လာလဲကျွန်တော်ကြည့်ရအောင်ဒီလူတွေကနတ်ဆိုးတွေထွက်သွားတဲ့အခါမှာတစ်ချိန်တည်းမှာဝက်တွေအသက်ဆုံးရှုံးတယ်တစ်ချိန်တည်းမှာဒီလူကတစ်ဖက်မှာတော့အဆိုးဖြစ်သွားပြီတစ်ဖက်မှာတော့အကောင်းပေါ့လူကတော့ကျမ်းမာပဂတိဖြစ်လာတယ်တစ်ဖက်မှာတော့ဝက်မွေးမြူလုပ်ငန်းလုပ်တဲ့သူတွေရဲ့ဝက်တွေအကောင့်2ချောင်းတရက်ထဲမှာတစ်ချိန်တည်းမှာဆုံးရှုံးဖို့ဖြစ်သွားတယ်အဲ့ဒီဖြစ်ပျက်မှုနောက်ပိုင်းမှာဘာတွေဆက်ဖြစ်လဲကျွန်တော်အပိုင်ငယ်14ကနေစက်ခွန်ဖတ်ပေးပါဝက်ကြောင်သောသူတို့သည်ပြေး၍မြို့ရွာတို့၌တည်ကြပြောလျင်လူများတို့သည်ထိုအမှုရာတို့ကိုကြည့်ရှုအံ့သောငါထွက်လာကြ၏အထံတော်တို့ရောက်သောအခါနတ်ဆိုးလေးကောင်ဆွဲတော်သူသည်အဝတ်ကိုဝတ်၍ပဂတိစိတ်နှင့်ထိုင်နေသည်ကိုမြင်လျင်ကြောက်ရွံ့ခြင်းသို့ရောက်ကြ၏နတ်ဆိုးဆွဲတော်သူ၌၎င်းဝက်တို့၌၎င်းအဘယ်သို့ဖြစ်သည်ကိုသိမြင်သောသူတို့သည်နောက်လာသောသူတို့အားပြန်ကြပြီးမှမိမိတို့ပြည်ကထွက်သွားတော်မူမည်အကြောင်းတောင်းပန်ကြ၏ယေရှုတင်နဲ့တကယ်တော့အတိတ်ကာလတုန်းကသင်္ကန်းတစားပြင်မှာတွာလာလှုပ်ရှားတောင်ပေါ်မှာတွာလာလှုပ်ရှားပြီးသူတို့ကိုအန်ဒီရပေးနေတဲ့နတ်ဆိုးဆွဲတဲ့လူတယောက်အခုလိုအရှင်ရှိရဲ့မဆာမှုနဲ့အနာရောဂါငြိမ်းသွားတာလူကောင်းပဂတိဖြစ်သွားတာဝမ်းသာရမှာအခုတော့မဟုတ်ဘူးလူကောင်းပဂတိဘဝနဲ့အဝိစားတွေဝေးပြီးအေးအေးကြမ်းကြမ်းထိုင်နေတာသူတို့မြင်တဲ့အခါမှာကျမ်းစာပါမလဲသူတို့ပဂတိအဝိကိုဝေးပြီးပဂတိစိတ်နဲ့ထိုင်နေသည်ကိုမြင်ရင်ကြောက်ရွံ့ခြင်းတို့ရောက်ကြ၏အံ့ဩတာလည်းပါမှာပေါ့လက်ဖြန့်အဲ့ဒါဘာလို့လဲသူတို့ဝတ်ကြောင်တဲ့သူတွေကဘာလို့လဲဆိုရင်သူတို့မှာအမှုပတ်မှာကြောက်တဲ့အတွက်ကြောင့်ကျွန်တော်မြင်ပါတယ်သူတို့ဝမ်မွေးမြူလုပ်ငန်းလုပ်တဲ့ပိုင်ရှင်တွေသူတို့ပြန်ပြီးတော့မှတည်င်းပို့ပါလိုက်တယ်အဲ့ဒီလူတွေကရောက်လာပြီးတော့မှဒီအဖြစ်အပျက်ကိုကြည့်ပြီးတော့မှဘာပြောလဲကျွန်တော်ဖတ်ပြမယ်နတ်ဆိုးဆွဲသောသူ၌၎င်းဝက်တို့၌၎င်းအပေတို့ဖြစ်သည်ကိုသိမြင်သောသူတို့သည်နောက်တစ်ဖန်လာသောသူတို့အားပြန်ကြားပြီးမှမိမိတို့ပြည်ကထွက်သွားတော်မူမည်အကြောင်းတောင်းပန်ကြ၏တဲ့
ပထမအပိုင်းငယ်14မှာတော့ဝက်ကြောင်းတဲ့သူတွေကမြို့ရွာတွေကိုပြေးပြီးသတင်းကြားပြောတယ်လူတွေရောက်လာတယ်အကောင်းမကတိရှိနေတာမြင်တဲ့အခါမှာကြောက်တယ်နောက်ထပ်လူတွေရောက်လာတဲ့အခါမှာပထမရောက်တဲ့အုပ်စုကနောက်ထပ်ရောက်လာတဲ့အုပ်စုတွေကိုအဲ့ဒီအကြောင်းပြန်ပြီးပြောပြကြတယ်နောက်ဆုံးထွက်လာတဲ့အဖြေကပါလေအပိုင်းငယ်16မှာမိမိတို့ပီကထွက်သွားတော်မူမိအကြောင်းတောင်းပန်ကြ၏ကျေးဇူးပြုပြီးယေရှုဖျားရဲ့ကျွန်တော်တို့ဂါဒရပီမှာဆက်ပြီးမနေပါနဲ့တော့ကျွန်တော်စဉ်းစားတယ်ယေရှုဖျားသာဆက်နေရင်ဂါဒရပီမှာနတ်ဆိုးတွေတကောင်မှကြံမှာမဟုတ်ဘူးသူတို့ကမာနအောင်အခွင့်ပေးထားတယ်ပြီးတယ်ဒါပေမဲ့အရှင်ယေရှုဆက်နေရင်သူတို့ဂါဒရပီမှာနတ်ဆိုးဆွဲတဲ့သူတိုင်းအနာရောဂါငြိမ်းမှဖြစ်တယ်လို့သူတို့ရဲ့မစင်ကြယ်တဲ့စီးပွားရေးလုပ်ငန်းကြီးလဲအမြင့်ကနေတူးထုတ်ခံရပြီးကျွန်တော်ထင်တယ်ဝက်မွေးမြူရေးလုပ်ငန်းလဲဂါဒရပီမှာတရားမှတရားကျွန်တော်ထင်တယ်စိတ်သုံးသွားနိုင်တာဖြစ်ပါတယ်ဒီနေ့နတ်ဆိုးတွေဘာလို့ဂါဒရပီမှာပြောလဲကျွန်တော်မြင်ပါတယ်ဂါဒရပီမှာနတ်ဆိုးကိုအခွင့်အရေးပေးတဲ့သူတွေအများများလို့ပဲဖြစ်ပါလိမ့်မယ်ကဲအဲ့ဒါဆိုရင်ကျွန်တော်တို့ဂါဒရပီသားတွေဘာလုပ်လဲဂါဒရပီသားတွေဟာသူတို့ရဲ့မစင်ကြယ်သောစီးပွားရေးကိုအရှင်ယေရှုထက်ဦးစားပေးတယ်။လက်ကွက်တော်နဲ့မညီညွတ်တဲ့စီးပွားရေးလုပ်ငန်းကျွန်တော်ကျမ်းစာလေးချက်ပေးမယ်။ဝိပုယကျမ်းအခန်းကြီး7ကိုတော့တစ်ချက်လောက်အတူတူကကြည့်ဖို့ဖြစ်ပါတယ်။ဝိပုယကျမ်းအခန်းကြီး7အပိုင်းငယ်9ဝိပုယ7ခွန်ဘတ်ဒီခွာကွဲပြားတော့လဲစလုံးမတန်တော့ကြောင့်တင်လို့နိုင်မစင်ချက်ဟုတ်ပြီဝက်ဒီကွဲပြားတော့လဲစလုံးမပြန်တော့ကြောင့်တင်လို့နိုင်မစင်ချက်စားလို့မရမှတော့ကျွန်တော်ယုံကြည်တယ်မွေးလို့လည်းရမှာမဟုတ်ကျွန်တော်တော့အကြောင်းပြလိုက်မယ်လေစားတော့မစားပါဘူးမွေးပြီးတော့မှစားမဲ့သူကိုပဲရောင်းပါမယ်တချို့ယုံကြည်သူတွေကျမ်းစာကအလွဲယူတာရှိတယ်ကျမ်းစာထဲမှာတဲ့ဟလာနေမိမစာကိုဖတ်တဲ့အခါမှာနေဟမိကရှင်မြင်းရဲ့အရှိမဖလားတော်ကိုင်းတဲ့ခတ်ပြီးတော့ရှင်မြင်းတောက်မဲ့စပြည့်တွေကိုစိုက်ရတယ်ဒါပေမဲ့ကျမ်းစာကိုဖတ်တဲ့အခါမှာနေဟမိစပြည့်တောက်တာတခါမှမပါဘူးတဲ့ဒါကြောင့်ကျွန်တော်တို့စတိုးဆိုင်ဖွင့်ပြီးအရက်တော်ရောင်းမယ်တဲ့ကိုယ်တိုင်တော့အရက်မတောက်ဘူးတဲ့မလုပ်ပါနဲ့မလုပ်ပါနဲ့တောက်ခွင့်မရှိပါတော့ရောင်းခွင့်လည်းရှိတာမဟုတ်ပါဘူးဝက်သားစားခွင့်မပေးပါတော့ဝက်လည်းမွေးတယ်ဆိုတာလောက်ကပတ်တော်နဲ့လုံးဝညီမှာမဟုတ်ဘူး။အဲကြောင့်ကျွန်တော်မြင်ပါတယ်ခရစ်တော်ကတစ်ချက်ကုတ်သုံးချက်ပြတ်ပေါ့။တပည့်တော်တွေလည်းဂါလိလဲအိုင်ကူးတဲ့အခါမှာမှုန်တိုင်းနဲ့တွေ့တဲ့အခါမှာတပည့်တော်တွေအားလုံးပါပဲဆံမွေးကြတာဟုတ်။ခရစ်တော်ကကမ်းတစ်ဖက်သို့ကူးကြကုန်အံလို့ပြောပြီးသားခရစ်တော်ဒီဖျားကောင်းကင်နဲ့မြေကြီးမတည်တော်လဲငါစကားတည်မယ်လို့ပြောတဲ့အတွက်ကြောင့်ကမ်းတစ်ဖက်သို့ကူးကြကုန်အံလို့ပြောကြတဲ့ကကမ်းတစ်ဖက်ရောက်ဖို့အတွက်အာမခံချက်ကအဲ့ဒီစကားထဲမှာပါပြီးသား။မှုန်တိုင်းနဲ့တွေ့တဲ့အခါမှာတပည့်တော်တွေဘာဖြစ်လဲ။ကြောက်ရွံ့ကြတယ်ဗျာ။နောက်ဆုံးတော့တပည့်တော်တွေစာမင်းပွဲကြတယ်ကျွန်တော်အဲ့ဒါအကျမ်းချက်ထဲမှာပေးထားပါတယ်မှတ်စုမှာမာကု4:20မာကု4:35မှာဟလာကောင်းသောမြေနဲ့ပတ်သက်တာပြောထားတယ်မာကု4:35မှာကမ်းတစ်ဖက်သို့ကူးကြကုန်အံ့နောက်38:40မှာတပည့်တော်တွေကယုံကြည်အားနေတဲ့အခါမှာအရှင်ရှုကလေနဲ့မှုန်တိုင်းကိုလေနဲ့ပင်လေကိုငြိမ့်စေပြီးတဲ့နောက်ခရစ်တော်ကတပည့်တော်တွေကိုယုံကြည်ခြင်းစိတ်မရှိတာနဲ့ပတ်သက်ပြီးတော့မှပြစ်တင်ဆုံးမတာတော့တွေ့ရမှာဖြစ်တယ်တပည့်တော်တွေပြောချင်တာစာမင်းပွဲကြတယ်12ပါးလုံးတညထဲမှာကမ်းတစ်ဖက်သို့ကူးကြကုန်အံ့ဆိုတဲ့တရားစကားကိုသူတို့နှလုံးသားမြေကြီးပေါ်မှာယေရှုဖျားကျဲချခဲ့ပြီမဲ့တယောက်မှအပင်မပေါက်ခဲ့ပြီးတော့ဒီကောင်နဲ့ဆိုးဆွဲတဲ့သူမာကု9နှစ်ကနေ4မှာဘာလုပ်ပြီးလဲအနောက်ကညင်းပေးတယ်နောက်အခုဂါရပီသားတွေရဲ့စီးပွားရေးသူတို့ဘာဖြစ်လဲအရှင်ရှိကိုသူတို့ပြည်နယ်ကနေမောင်းထုတ်တာကိုကြည့်ချင်းအားဖြင့်သူတို့ရဲ့စီးပွားရေးလုပ်ငန်းတော့အရှင်ရှိကိုစိတ်ဝင်စားဘူးဒါကြောင့်မာကု9:14စက္ကွန်ကျွန်တော်အားလေးရေးပေးချင်ပါတယ်မာကု9:14စက္ကွန်ကဲနောက်တစ်ယောက်ကြည့်ရအောင်လေကောင်နတ်ဆိုးဆွဲဘူးသောသူသူ့အကြောင်းလေးကျွန်တော်လည်းဖော်ပြစောစောကတော့ဆွဲသောသူအခုတော့နတ်ဆိုးထွက်သွားပြီဖြစ်သောကြောင့်ဆွဲဘူးသောသူသူဘာလုပ်လဲလေကောင်နတ်ဆိုးဆွဲဘူးသောသူမာကု9:18ကိုဖတ်ပေးပါ
ခု58 ဒီရတို့ဝင်တော်မူသောအခါနတ်ဆိုးဆွဲဘူးသောသူသည်ကိုရောနှင့်အတူရှိပါမည်အကြောင်းတောင်းပန်လျင်ကိုရောသည်တောင်းပန်လျင် တောင်းပန်လေနော်ဟုတ်ပြီဒီလူကလူကောင်းပကတိဖြစ်သွားတဲ့အခါမှာဘယ်သူမှသူ့သွေးဆောင်စာမလုပ်ဘူးနော်သူ့ရဲ့ပင်ကိုယ်စိတ်မှာဘာဖြစ်လဲယေရှုဖျားကိုတော်သွားလေရရာကိုကျွန်တော်နောက်ကနေလိုက်ချင်ပါပဲနောက်တော်တို့လိုက်ပြရစေကိုတော်နဲ့ကျွန်တော်အတူတူရှိပြရစေကျွန်တော်မြန်မာလူခရစ်တော်နဲ့ဘေးကနေအလုတ်ကျွေးသူပြုတ်ချင်တယ်ခရစ်တော်နဲ့တမန်တော်12ပါးသူအနိကအလုတ်ကျွေးပြုတ်ချင်တယ်ဟလာအဝိရှော်တာပဲဖြစ်ရင်ဖြစ်မယ်ရေခတ်တာလည်းဖြစ်ရင်ဖြစ်မယ်ကျမ်းစာတွေလည်းခံယူခြင်းနဲ့စသည်ဖြစ်ပေါ့ဒါပေမဲ့ခရစ်တော်ကသူ့ကိုခွင့်မပြုဘူးဗျမင်းအိမ်ပြန်ဘယ်လောက်မှကြည့်လဲအပိုင်းငယ်19-20ဖတ်ပေးပါ ကိုရောသည်အခွင့်မပေးတင်းဒီကိုအိတို့သွားတော့ထာဝရဘုရားသည်တနာချင်းစိတ်တော်နှင့်တင်းတဲ့အဘယ်များတော့ကျေးဇူးပြုတော်မူသည်ကိုတင်းရဲ့အဆွေမျိုးတို့အားဖြင့် ဟုတ်ပြီအိမ်ပြန်ပြီးမင်းပေါ်မှာဘုရားသခင်ဘလောက်တောင်ကောင်းမြတ်တယ်လဲကျေးဇူးပြုတယ်လဲဆိုတာကိုပြန်ပြောမင်းခံစားတဲ့ကောင်းကြီးတွေကိုသူတစ်ပါးကိုပြန်ဝင်ငါတတ်သိခံ20ကြည့်အောင် ထိုသူသည်တွား၍ယေရှုသည်အဘယ်များတော့ကျေးဇူးပြုတော်မူသည်ကိုဒေကာပေါလိပြည်တွင်သတင်းကြားပြောသည်ဖြစ်၍ခတ်သိန်းသောသူတို့သည်အံ့ဩခြင်းရှိကြ ဒေကာပေါလိပြည်တွင်တည်င်းကြားပြောသည်ဖြစ်၍ဟုတ်ပြီအဲ့ဒါကိုကျွန်တော်ရှင်လုကာနဲ့ရှင်တွဲပြီးတော့မှတစ်ချက်လောက်ကြည့်စေချင်တယ်ရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး8လုကာ8:39လုကာ8:39ယေရှုကတင်းဒီကိုအိတို့ပြန်သွားတော့ဖျားသခင်သည်တင်း၌အဘယ်များတော့ကျေးဇူးပြုတော်မူသည်ကိုကြားပြောလို့ဟုလွတ်တော်မူလိုက်တယ်ထိုသူသည်တွား၍ယေရှုသည်အဘယ်များတော့ကျေးဇူးပြုတော်မူသည်ကိုတမျိုးလုံးနဲ့အနှံ့အပြားတည် တွေ့နော်တမျိုးလုံးတွင်အနှံ့အပြားတလန်းဝင်တလန်းထွက်တိမ်ဝင်တိမ်ထွက်လို့ပြောချင်တာဖြစ်တယ်တတိခံဒီယေရှုတတိခံတာအင်သူအင်သားလောက်ပဲနော်သူကတော့အကုန်လုံးတွေ့သမျှလူအားလုံးလိုက်ပြောတာကျွန်တော်ဒီနေ့ပြောချင်တာပါလေလေကောင်နဲ့ဆိုးဆွဲပူးသောသူသည်ဘာလို့လဲဆိုရင်သခင်ဖျားရဲ့အလိုတော်နဲ့မိမိရဲ့အလိုဆန္ဒထိတ်တိုက်တွေ့လာတဲ့အခါမှာမိမိအလိုဆန္ဒကိုလက်လွတ်အဆုံးရှုံးခံပြီးသခင်ဖျားရဲ့အလိုတော်ကိုဝန်ခံတယ်ဆိုတာတွေ့ရတယ်။ဒါကျွန်တော်တို့ယုံကြည်သူဆိုဒီမှာမိမိအလိုဆန္ဒနဲ့ဖျားသခင်အလိုတော်ရှင်လာတိုင်းမှာဖျားသခင်ရဲ့အလိုတော်ကိုကျွန်တော်တို့ဝန်ခံဖို့ဖြစ်ပါတယ်။ဒါကြောင့်ခရစ်ယာန်တယောက်ကဖျားအလိုတော်ကိုသိအောင်လုပ်ဖို့လိုတယ်။သိလာတဲ့ဖျားအလိုတော်ဟာကိုယ့်ရဲ့ဆုံးဖြတ်ရွေးချယ်ထားတဲ့အလိုဆန္ဒနဲ့စန့်ကျင်ဘက်ဖြစ်အောင်တော့ဖျားရဲ့အလိုတော်ကိုကျွန်တော်ဘာလို့မလို့ဆိုဝန်ခံဖို့လိုပါတယ်ဖျားအလိုတော်သိပြီးတော့ဝန်မခံဘူးဆိုရင်မိမိအလိုဆန္ဒနဲ့ခြိတက်တဲ့ခီးစဉ်ကဘယ်တော့မှညံ့ညောမှာမဟုတ်ဘူးအစင်မပြေမှုတွေနဲ့ပဲကျွန်တော်ကြုံရမှာဖြစ်တယ်ဒါကြောင့်ကျွန်တော်ဒီနေ့ပြောမယ်နော်ဖျားသခင်မိတ်ဆွေနဲ့ကျွန်တော်ကိုအမှုတော်ထဲမှာခေါ်တယ်ဆိုရင်လည်းအဲ့ခေါ်တန်ကိုကျွန်တော်ယုံကြည်ခြင်းနဲ့တုတ်ပြန်ဖို့လိုပါတယ်ခေါ်တန်ကိုတိတိနဲ့စ조사ပြီးဥပကာပြုရင်လည်းအဲ့ဥပကာပြုခြင်းကဘယ်တော့မှအရာမရဘူးဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တယ်မိတ်ဆွေကျွန်တော်လာရှုမှာတယောက်ရှိတယ်ဦးလေးတယောက်ချင်းမျိုးသားပဲအမှုတော်ဆောင်ရဖြစ်ချင်တယ်ကျွန်တော်တို့3လသင်တန်းမတက်ခင်ကတည်းကသူက3လသင်တန်းတက်ချင်တာဒါဒီနေ့ထိသူမှုတော်ဆောင်မဖြစ်ပါဘူးဘာလို့သူ့ဖျားမှမခေါ်တာပြောချင်တာဖျားမခေါ်တဲ့သူလေအချိန်ပြည့်ဓမ္မဝင်ဆောင်တက်ရောက်နေတဲ့အမှုတော်ဆောင်ဖို့မဖြစ်နိုင်တယ်လို့အချိန်ပြည့်ဓမ္မဝင်ဆောင်တက်ရောက်နေတဲ့ဖျားခေါ်ထားတဲ့သူကလည်းလောကအလုပ်ပြန်လုပ်ဖို့ဘလို့မှအဆင်မပြေနိုင်ဘူးအဲကြောင့်အမှုတော်ဆိုတာကိုဆောင်ချင်တိုင်းလည်းဆောင်လို့ရတဲ့အရာမဟုတ်တယ်လို့ကိုမဆောင်ချင်တိုင်းလည်းမဆောင်လို့ရတဲ့အရာမဟုတ်ဘူးဒီလူယေရှုအတူတူနေခြင်းနဲ့ဒါပေမဲ့ယေရှုအိမ်ပြန်ခိုင်းတယ်ဒါတော့ဖျားနဲ့နေတာဘလောက်ကောင်းတဲ့ကိစ္စလဲဖျားရဲ့ဟလာငယ်ကြုံတယောက်လို့ဖျားနှစ်ဘေးမှာအစီခံကြုံတယောက်လို့နေချင်တယ်ဒါပေမဲ့ဖျားကမင်းငါစီမှာနေရင်ငါကောင်းမြတ်တာမင်းပဲခံစားမယ်မင်းအိမ်ပြန်ပြီးတက်တည်ခံရင်ငါကောင်းမြတ်တာမင်းမိသားစုအတိုင်းဝိုင်းနေအားလုံးခံစားမယ်သူပြန်သွားတယ်ဒါကြောင့်ဒီမှာကျွန်တော်ရေးထားတယ်
လေကောင်နဲ့ဆွဲဘူးတော့သူကတခင်ပြရဲ့အလိုတော်ကိုမိမိအလိုစန္ဒထက်ဦးစားပေးတာတွေ့ရတယ်ဒါကမာကုငါ19မာကုငါ18ဖြစ်ပါတယ်ဟိုဘက်ကတော့မာကုငါ1920ဖြစ်ပါတယ်မာကုငါ18ဖြစ်တယ်ဒီဘက်က1920ဆိုတော့ကျွန်တော်ဖတ်သွားတာလူကာရှစ်နော်39ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒုတိယခေါင်းစဉ်ဘက်ကိုသွားရအောင်နော်ပထမလေးကိုကျွန်တော်အနှစ်ချုပ်မယ်လေကောင်နတ်ဆိုးဆွဲတဲ့သူဟာလိုအပ်ချက်ရှိတယ်အနာငြိမ်းဖို့လိုတယ်နတ်ဆိုးဆွဲတဲ့ဘဝနဲ့လွတ်မြောက်ဖို့လိုတယ်ဒါပေမဲ့မိမိရဲ့လိုအပ်ချက်ကိုမိမိကိုယ်တိုင်တော့မသိဘူးဗျဒါကြောင့်ကျွန်တော်ရေးထားတယ်လိုအပ်ချက်ရှိတော့လေမျော်လင့်ရကောင်းမသိသူကိုပင်လေအရှင်ယေရှုသည်လိုအပ်ချက်တွေပြည့်စုံစေတာဖြစ်ပါတယ်ဖက်ရှင်နာမသားကြီးပုံချပါစေအချက်တော်မိတ်ဆွေမှာလိုအပ်ချက်ရှိတာမှန်ပေမဲ့မိတ်ဆွေရဲ့လိုအပ်ချက်ကိုမိတ်ဆွေမသိထားရင်တောင်မှသိရကောင်းမှမျှော်လင့်ရကောင်းမှမသိရင်တောင်မှသခင်ဖခင်ကမိတ်ဆွေရဲ့လိုအပ်ချက်ကိုသူ့ရဲ့ကောင်းမြတ်ခြင်းနဲ့အမတ်တဲ့အချိန်တိုင်းရောက်လာလို့ရှိရင်အောပွေကောင်းလောက်အောင်ဖြည့်ဆည်းပေးနိုင်တယ်ဆိုတော့ဒီနေ့ဖော်ပြပေးခြင်းပါလေကဲဒုတိယအဖြစ်အပျက်ကိုကျွန်တော်တို့အတူတကွဆက်ပြီးတော့မှကျွန်တော်တို့ကြည့်ဖို့ဖြစ်ပါတယ်ဒုတိယအဖြစ်အပျက်လေးကျွန်တော်ကြည့်ရအောင်ဒုတိယအဖြစ်အပျက်ကိုတော့ကျွန်တော်ဘယ်လိုခေါင်းစဉ်တက်ထားလဲဆိုရင်လိုအပ်ချက်ရှိသောကြောင့်မျှော်လင့်နေသူစနစ်နှစ်ပတ်လုံးသွေးသွန်နာဆွဲတဲ့အမျိုးသမီးအကြောင်းဖြစ်ပါတယ်လိုအပ်ချက်ရှိသောကြောင့်မျှော်လင့်နေသူအဲ့ဒါကတော့12နှစ်ပတ်လုံးသွေးသွန်နာဆွဲသောအမျိုးသမီးလို့ကျွန်တော်ဖော်ပြပေးချင်ပါတယ်သူနဲ့ပတ်သက်ပြီးတော့ချမ်းစာကတော့ကျွန်တော်ဗမာပေးချင်တယ်ဆိုမာကုငါ25ကနေ34အတွင်းမှာကျွန်တော်ချိဖို့ဖြစ်ပါတယ်မာကုငါ25ကနေ34အတွင်းဆိုတော့ကျွန်တော်ဘယ်လောက်ကိုစကြည့်မလဲဆိုရင်25ကနေ28ထိပတ်ပေးပါနော်မာကုငါ25ကနေ28ထိုအခါ12နှစ်ပတ်လုံးတွေးတောအနာဆွဲတော့ကြောင့်များစွာသောစိတ်သမားတို့လက်၌အလွန်ခံရ၍ဥစ္စာရှိသမျှဂုဏ်တော်လည်းတတ်တာမရသည်တော်မကအနာတိုးသောမိမတစ်ယောက်သည်ယေရှု၏တည်တော်ကိုကြားသည်ရှိသောငါသည်အဝတ်တော်ကိုသာတို့နှင့်ချမ်းသာရမည်ဟုဆိုသည်နှင့်လူအစုဝေးထဲ၌နောက်တော်တို့လာ၍အဝတ်တော်ကိုတို့သည်ဟုတ်ပြီကျွန်တော်တို့နားလည်လွယ်အောင်ပြောမယ်ဆိုရင်တော့ဒီအမျိုးသမီးဟာအမျိုးသမီးယောဂဆွဲကပ်နေတာဖြစ်ပါတယ်ကျွန်တော်ဝိပုယ္ကျမ်းအခန်းကြီး15ဝိပုယ္ကျမ်းအခန်းကြီး15အပိုင်းငယ်19ကနေ33အတွင်းပေါ့အားလုံးတော့မကြည့်တော့ခொနည်းမဲ့ကျွန်တော်ကြည့်ရအောင်ဝိပုယ15ဆိုလုံလောက်ပြီဝိပုယ15ထိုမှတပါစင်ကြယ်စေရတော့သူအဖို့အပြစ်ဖြေခြင်းမှာအပြစ်ဖြေရခြင်းကိုပူဇော်၍တစ်ဖက်မီးရှို့ရခြင်းကောင်ကိုတဲ့ရဝိပုယ15ဟိပလေအပေါ်၌ပုံခမြောက်ဖတ်တယ်တူတယ်16တော့ဟိဘရိုဟီဒီဝိပုယ15ခမြောက်ဖတ်တယ်တူတယ်မိမသည်ဥတုရောက်ရင်ခုနှစ်ရက်ပတ်လုံးဥတုမစင်ကြယ်ရာ၌နေရမည်သူကိုကြည့်တော့သူသည်ညဥတိုင်အောင်မစင်ကြယ်ဖြစ်၏ဟုတ်ပြီ
ကျွန်တော်ဝိပ္ပယကျမ်းအရာကြည့်ရင်အမျိုးသမီးတစ်ယောက်ဟာဓမ္မတာလာမယ်ဆိုရင်ကျမ်းစာပေါ်တော့မတန့်ရှင်းဘူးလို့ပြောပါတယ်အခုဒီအမျိုးသမီးက1ရက်2ရက်3 4ရက်မဟုတ်ဘူးနော်12နှစ်မိတ်ဆွေစဉ်းစားကြည့်12နှစ်ပတ်လုံးသွေးသွန်တာဆွဲနေတာလူကြားတဲ့လာလို့မရလာလို့သိတယ်မိတယ်ဆိုရင်ဒါမြို့ပြင်ထုတ်ပြီးမသိမချင်းကြောက်ခဲနဲ့ပေါက်တက်လို့ရတဲ့အနေထားဖြစ်တယ်ဆိုတော့နေရာမှာကြည့်ပါအပိုင်းငယ်26မှာပြောလဲများစွာသောစေသမားတွေလက်မှာအလွန်ခံရတယ်စေသမားဆိုတာကဒီခေတ်နဲ့ညီမချင်းထိုးမယ်ဆိုရင်တော့ဆရာဝန်ပေါ့တကယ်စေပညာကိုကောင်းကောင်းမွန်မွန်ကျွမ်းကျွမ်းကျင်ကျင်သင်ထားတဲ့စေသမားတွေလည်းပါနိုင်တယ်လို့ကျွန်တော်ခေတ်ခေါ်ရအပုံတို့ဒေါက်တာရန်ကူတို့ပါနိုင်တယ်ဒီမျိုးသမီးကလည်း12နှစ်လုံးဆေးကုနိုင်တဲ့အနေအထားကိုကြည့်ချင်ပြီတော်တော်ကိုပတ်စံချမ်းသာလိုက်တယ်ဒါကြောင့်စာဆိုရှိပါတယ်ကျမ်းမာခြင်းဒီလက်တပါလို့ပြောတာမကျမ်းမာရင်မိတ်ဆွေကျမ်းမာတဲ့အချိန်တုန်းကရှာထားတဲ့ငွေကြေးတွေအားလုံးကခဏလေးနဲ့ပျောက်သွားလိမ့်မယ်ကိုကျွန်တော်က Facebook မှာကျွန်တော်ကာတွန်းရုပ်ပြောင်ကာတွန်းလေးတစ်ခုတွေ့ရနော်ဒါနိုင်ငံခြားကာတွန်းမှာဘာလို့ဆိုရင်ပုဂ္ဂလိကစေးရုံတွေကလူနာကိုအဝတ်လိုပဲပြစ်တာတာမန်ဆိုရင်တော့အဝတ်ကိုညှစ်ရင်ရေထွက်တာပေါ့သူတို့ကအဝတ်ကိုညှစ်တယ်အောက်မှာဘုံခံထားတယ်အဲ့ဒီထဲမှာဒေါ်လာတွေတုတ်ချအဲ့လူကစောင်းလိုပုံစံကြီးလိတ်ပြီးတော့အညှစ်ခံရတာပေါ့တုတ်ချပြောချင်တာကဘာလဲဒီမျိုးသမီးကျွန်တော်မြင်ပါတယ်စေဝါကုတိုင်းနဲ့ငွေကြေးတွေအများကြီးကုန်တယ်နောက်ကျွန်တော်ဒီဆရာဝန်သားအဖနဲ့ပတ်သက်တဲ့ရည်စရာအဖြစ်အပျက်လေးတစ်ခုလည်းကျွန်တော်နည်းနည်းလေးလမ်းကြုံလို့ပြောချင်တယ်တကယ်မှဆရာဝန်တယောက်ရှိတယ်သူကလူနာတယောက်ကိုဆေးကုပေးတယ်အဲ့လူနာကိုသူဘလောက်တောင်ဆေးကုလဲဆိုရင်အဲ့လူနာကိုဆေးကုရင်နဲ့နောက်ဆုံးသူ့သားတော်မှာဆရာဝန်ဖြစ်သွားတာစဉ်းစားကြည့်အဲ့လူနာကမယောဂမပြောင်းနိုင်ဘူးဆေးကုအဲ့မှာအဲ့လူနာကြီးကပတ်စံကတတိတီရနေတယ်အဲ့တတိတီရတာသူ့သားသူငယ်တန်း1တန်း2တန်း3တန်း4တန်း10တန်းဆေးကြောင့်ပထမနေ့တော့သူဆရာဝန်ဖြစ်သွားတယ်သူ့သားကငငယ်လေးကလေးကလည်းစဉ်းစားတယ်ဘာလို့ဒီလူနာယောဂမပြောင်းနိုင်တာလဲနောက်သူဆရာဝန်ဖြစ်လာတဲ့ခါမှလည်းစဉ်းစားတယ်ငါသာဆရာဝန်ဖြစ်လို့ကတော့သူ့ယောဂကိုပြောင်းကုပေးမယ်တကယ်သူဆေးကြောင်ဆင်းပြီးဆေးကန်းထိုင်ပြီးဆရာဝန်ဖြစ်တဲ့ခါမှာအဲ့ဒီသူ့အဖေလက်ထက်ကတောက်လျှောက်ဆေးကုလာလို့မပြောက်တဲ့လူနာကိုသူကုတာခဏလေးနဲ့ပြောက်သွားတယ်ဗျသူ့ဖေကအရန်စိတ်ဆိုးတယ်မင်းဘာလို့အဲ့လိုလုပ်ရတာလဲမင်းအဲ့လိုသူ့ယောဂပြောင်းအောင်ကုပေးလိုက်တဲ့အတွက်ကြောင့်မင်းအိမ်တော်ပြုလို့မင်းသားမွေးလာတဲ့အချိန်မှာမင်းသားအတွက်ဘယ်လိုလုပ်မလဲလို့ပြောပါဒါတကယ်ဖြစ်ဖြစ်လာပါလားလို့ကျွန်တော်လည်းမပြောတတ်ကျွန်တော်ပြောချင်တာကဒီသွေးသွန်တာဆိုတဲ့အမျိုးသမီးကိုကုသတဲ့စေသမားတွေထဲမှာအတပြာမက်တဲ့လူတွေပါနိုင်တယ်ပတ်စံတော့ယူတယ်စီးကောင်းကောင်းမကုဘူးမကုနိုင်မှန်းသိတယ်ကုနိုင်ချင်းဟန်ဆောင်ပြီးတော့ကုတယ်အဲ့တော့ကျွန်တော်ဘယ်လိုဖော်ပြချင်လဲဒီမိန်းမဟာဆိုင်ရာဆုံးပြီးရင်ငွေကုန်ပြီးဒါပေမဲ့အနာတွေကခန္ဓာကိုယ်မှာပုံလာတာဖြစ်တယ်အဲ့ဒါကျွန်တော်ရေးပြမယ်နော်ဆိုင်ရာဆုံးငွေကုန်အနာပုံဆရာဆုံးအပေါင်းငွေကုန်ညီမျှချင်းအနာပုံဒါကျွန်တော်အပိုင်ငယ်26မှာပါတဲ့အရာကိုကျွန်တော်နားလည်ရတဲ့စကားနဲ့ကျွန်တော်ပြောင်းပြီးဖော်ပြတာဖြစ်တယ်။ဆရာဆုံးတယ်ဆိုတာများစွာသောစေတမားတို့လက်နဲ့အလွန်ခံရတာကိုကျွန်တော်ဆိုလိုချင်တာဖြစ်တယ်။ငွေကုန်တယ်ဆိုတာဥစ္စာရှိသမျှကုန်တော်လဲဆိုတာကိုပြောချင်တာဖြစ်တယ်။ပြီးရင်အနာတိုးတယ်ဆိုတာအနာပုံလာတာ။ဟိုလူကကူလိုက်ဟိုလူကဒီစေးတောက်ရင်ပျောက်တယ်။ဟိုလူကဒီစေးတောက်ရင်ပျောက်တယ်နောက်ဆုံးတော့ဆရာဝင်နေတဲ့ကုရင်နဲ့ပတ်စံတွေကလည်းကုံတချို့ဓမ္မပညာရှင်တွေပါပြောဒီအမျိုးသမီးက bankrupt ဖြစ်သွားပြီတဲ့သူ့ရဲ့စီးပွားရေးလုပ်ငန်းကဒေဝါလီခံလိုက်ရတဲ့အနေအထားမွဲပြကြပြီတစ်ဖက်ကနေလည်းကောင်းတော့ကောင်းတယ်ဗျ
ban tema, person 8 tema, 8 tema, person machine a chain ma. Payago, your cheap book at Wakuni Yabara. The near you say, Sayakune Kulu, my yard soma, Payakune Kubu, the Kuba to my channel, you just have Shido. And you know what? When you are good tone and Kuda, 2 to 10, this year count to your king, Kuchi Marada, 2 to now so cheese and look your yard. Now so much that doing Bama Channel. Ajo Shiluka Mabalao down Biole Suyin. Luca shit lazy. Luca shit lazy, puppy, but no. Shiluka could jump and shit by a lazy. Issues cannot million do a super bound of the Kura community and the Jarosha. One else one, like an child. The new man? Critoli Never Madia Hall and Yabama, Kalila and the Peguli Netware. Hope I have the Kama, the Gana Suswell to go Nayoga and Yimbi, Hobaka, Janot Pinega Tobawa to get Falare. The Betchama Shia Ludiga, a shin shoe, Bedo Rosi Yalamers of Yoni, the 8 months of business, we do not surrender with the Miller Park. Balo, you know, Diamatia, Pure Yere Suyin, Maku Kriminja Kanjinga. A pine, Nasane, Con, the Sunny ship, Papiva, Makuna, the second ship. She the name of Charlie Shito, Madi, a widow who are Tony, Chanda Yambi who sued in it, do a sue with her night, now also that. Yavi, ye should eat the name of Charlie Shito. The Masaka Shivare. Bandarin Linsa, Ludin Luchensa. The day of Piani. Nasa Luda Yeshu. Yasigana Lugo, Yasin Zere, Lulu Rego Tashin Sire, Lamashana Lula Sire, Namachare Rego Nacha Sire, Ludirego, Atapian Shere, Sadi, Crypto ye, Amuro sounded the Dina, the Abudinama Yamide. Jazale Dorao. Loma says Sakuma, Yogi Chili Jana Chini Piazaka. I don't want to jazz on a sheep, me. Kaya, that's on I Mugo, go that and I got built into the recipe, and I got built in Yingu, go and Yinga, the Amudami about Winchima, Pio Pan Yare Akama, the Amudami Japan Yare Kama, to attack him as young Chinga, to be in Dula, Pipa, Cashnava, I don't chibasi. The Din Jare, I don't know young Jide. Yeshu Yara Kama, then law, play psychiatric Kanchima. One Pantagane, choose a retima di Mimale Pali. But one dollar, Mioni Rabu. Mioni Rechima Yalara. Luani Rechima Yalara. Tu Basenzale. You are to not swear so would be a Jan Ya. Luja to Jalalu Mayare Yoga, Pity at Twitch up. Tu Basenzale. Criton and then Chinsan to the 2 years, not to go to Jonathan. Malong Chonga, but I'll be a woody Ponda, 2 tema, Allah, 2 years serious, or 2 thin it up to go to Malong Chongu. I don't know about Cesare. Crypto will not Jogani. Technically, Chica be. Crypto ye, the Willem Doma Shide, take by much there, but Boa lady to double to Josa. Double Yongitale. Crypto ye, ain't you go doing it. Crypto be my young to jump in it to them. Think bomb out the dog. Kailoshi, Kanzachama, Tilo Mayare. Whistle yet say that Baboa would do a total take what cheat up it. Come in, I was a comment of. Young G Chin, crypto ye Baboa, do like a kama, Jaza Babble, crypto ye Kanagoga, the good to be. To me, suddenly long, so I got it. A toy suya, the two me a Kanagoba can't chubby, and Nioga Ningle Jaza Pioba. Hallelujah. Suddenly long Kulo Mayare, yoga. Second buying a dreamer, Captain one of today. Jonathan aging. You want Jumba who Mulo sounded it. Say, I Yoshi to Bab your bullet. The Mudamia Yogi of a lockdown, Chile, so in it, crypto ye canago got the gold of what so kind of look order. It's an old lady since I am. General Mimi and Madame Cheney. Mimi and Matia some Cheney, she la de a kama. Mimi and look at Chaco, Tila de a kama.
လိုအပ်ချက်ကိုဖြည့်ဆည်းပေးနိုင်တဲ့သခင်ဖျားစီပါမိမိရဲ့လိုအပ်ချက်ကိုညှော်လင့်ကြရအောင်ဒီအမျိုးသမီးကခိုးကြောင်ခိုးဝက်လောက်ရတော့ခရစ်တော်ရဲ့နောက်ကျောကနေဘဘွားလေးကိုသွားတို့လာဒီကျွန်တော်တို့ကတော့ခရစ်တော် face to face မျက်နှာချင်းဆိုင်ဟေပြဲ46ဖတ်ပေးပါဟေပြဲ46ဟေပြဲဝါရစခန်းဒီလေးပိုင်းက16ဒီဟေပြဲ9:25ထို့ကြောင့်ငါတို့သည်တနာချင်းကိူနာကို၎င်းတော်လျော်သောမဆချင်းကျေးဇူးတော်ကို၎င်းခံရမည်အကြောင်းရဲရင်တော်စိတ်နှင့်ကျေးဇူးပလင်တော်တို့တိုးဝင်ချစ်ခဲ့ကြကျေးဇူးတင်တယ်ဟေပြဲဆရာကပြောလေရဲရင်တဲ့စိတ်နဲ့ကျေးဇူးပလင်တော်ကိုတိုးဝင်ချစ်ကပ်မယ်တဲ့ဘာလို့လဲငါတို့သခင်များထံတော်ကဘုရားသခင်ထံကတနာချင်းပြီးတော့ねတော်လျော်တဲ့မဆချင်းကျေးဇူးတော်လျော်တဲ့မဆချင်းကျေးဇူးဆိုတာကဘယ်လိုခေါ်မလဲ in time of need ပြောလို့ဆိုရင်တော့အချိန်နဲ့တပြေးညီမဆမှုပေါ့အချိန်ကိုက်မဆမှုဘုရားသခင်စီမှာအချိန်ကိုက်မဆမှုတွေရှိနေတဲ့အတွက်ကြောင့်ရဲရဲစွာနဲ့ဘုရားသခင်စီတိုးဝင်ချစ်ကပ်မယ်လို့ဟေပြဲဆရာကကျွန်တော်တို့ကိုတိုက်တွန်းတာဖြစ်ပါတယ်။9:25ထို့ကြောင့်အချင်းသူတို့သည်ယေရှုအားဖြင့်ဘုရားသခင်အထံတော်သို့ချီးကပ်ကြ၏သူတို့၏အမှုကိုကိုရော်သည်စောင့်ရကာလအစဉ်သက်ရှင်တော်ကြောင့်သူတို့ကိုအစဉ်ကယ်တင်ခြင်းကတတ်နိုင်တော်ယေရှုဘုရားဒီကာလအစဉ်အသက်ရှင်တဲ့အတွက်ကြောင့်ယုံကြည်ခြင်းနဲ့တိုးဝင်ချီးကပ်လာတဲ့လူသားတိုင်းရဲ့လိုအပ်ချက်ကိုအစဉ်ဖြည့်ဆည်းပေးနိုင်တဲ့ပုဂ္ဂိုလ်ဖြစ်တယ်ဘုရားရှင်နာမှာတာရေးပုံကြည့်ပါစေကျွန်တော်ပြောချင်တာသွေးသွန်နာဆွဲတဲ့အမျိုးသမီးကနောက်ကျောကနေပဲတို့ရတာလို့ကျွန်တော်တို့ကဘုရားသခင်ကိုမျက်နှာချင်းဆိုင်စကားပြောခွင့်ရဲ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 နဲ့ဘုရားသခင်ရဲ့ကျေးဇူးပလင်တော်ရင်းကိုတိုးဝင်ချီးကပ်ခွင့်ရတာဖြစ်ပါတယ်အပြစ်သားဘဝမှာတော့ကျွန်တော်တို့ကဘုရားရဲ့အဝေးမှာရောက်နေတယ်ဒါပေမဲ့ကျေးဇူးတော်ကြောင့်အသွေးတော်အားဖြင့်ဘုရားအနီးကိုကျွန်တော်တို့ကဘောင်းငယ်ဖြစ်တဲ့နေ့မှာရောက်လာတယ်ဒါပေမဲ့ဘာလို့လဲနေ့စဉ်အသက်တာမှာထိုးဘုရားအနီးကိုပို့ဆောင်ပေးတဲ့အသွေးတော်ကိုအမိပြုပြီးစင်စက်မပြတ်ကျွန်တော်တို့ကဘုရားမျက်မှောက်တော်ထဲမှာဘုရားရဲ့ထံတော်ဘာမှာတိုးဝင်ချီးကပ်ဖို့ဖြစ်ပါတယ်ဟုတ်ပြီနောက်တော်ကနေဝိလုံတော်ကိုရဲ့ဘဘွားကိုတို့တဲ့အခါမှာခရစ်တော်ရဲ့ကိုယ်ခန္ဓာကတကိုးထွက်တဲ့အတွက်ကြောင့်သူ့ရဲ့အသွေးစုဝေးရခန်းချောက်တယ်သူခရစ်တော်ကသိတော့ခရစ်တော်ကမေးတယ်ဗျကျွန်တော်ကြည့်ရအောင်အဲ့ဒါအပိုင်ငယ်ကျွန်တော်ဘယ်လောက်ကိုကြည့်မလဲဆိုရင်အပိုင်ငယ်31ဖတ်ပေးပါမာကု9ယေရှုသည်မိမိကိုယ်မှတကိုးထွက်သည်ကိုချက်ချင်းသိတော်မူသည်လူအစုအဝေး၌နောက်သို့နှိပ်ဟေငါအဝတ်ကိုအဘယ်သူတို့တည်းဟုမေးတော်မူ၏တပည့်တော်တို့ကလူအစုဝေးသည်ကိုရောအားချိခိုက်ကြသည်ကိုမြင်၍ပင်ငါကိုအဘယ်သူတို့တည်းဟုမေးတော်မူပါသည်တကားဟုလျှောက်ကြတော်တယ်ဟုတ်ပြီအခြားသူတွေကခရစ်တော်ကငါ့ကိုဘယ်သူတို့တယ်လဲလို့မေးတဲ့အခါမှာခရစ်တော်ဘေးနားမှာပါလဲတပည့်တော်တွေကပါတော့လေလူတွေတော့များတာခရစ်တော်လာတယ်ဆိုတော့လူတွေကကျွန်တော်ထင်တယ်ကြက်ပြန်မကြစီကားပြီးတော့တိုးကြပွေးကြခရစ်တော်ကိုကြည့်ချင်ပါလိမ့်မယ်အဲ့မှာခရစ်တော်ကိုထိမိခိုက်မိကြလိမ့်မယ်ခန္ဓာကိုယ်ချင်းပေါ့ပကုံးနဲ့တိုက်မိတာရှိမယ်လက်နဲ့တိုက်မိတာရှိမယ်စသည်ဖြင့်တပည့်တော်တွေလည်းဒီခံစားချက်ရှိတာသူတို့လည်းခရစ်တော်ဘေးနားဝိုင်းရတဲ့ခါမှာသူတို့လူတွေကဝင်တိုက်လိမ့်မယ်အဲ့ခါမှာသူတို့မေးတယ်ကိုတော့လူတွေကဒီလောက်တောင်ကိုတော့ကိုထိမိခိုက်မိတဲ့အခါမှာကိုတော့ကိုဘသူတို့တယ်လဲလို့ဘာလို့မေးတာလဲမှန်ပါတယ်ခရစ်တော်ကိုထိမိတဲ့လူတွေအများကြီးရှိပါတယ်ခရစ်တော်ကိုလူကြားထဲမှာတိုးရင်ပွေရင်တိုးထိမိတဲ့လူတွေရှိနေတယ်ဒါပေမဲ့ဒီလူတွေမှာရေရွယ်ချက်မပါဘူးနော်ယုံကြည်ခြင်းမပါဘူးရေရွယ်ချက်မပါဘူးယုံကြည်ခြင်းမပါတဲ့ရေရွယ်ချက်မပါတဲ့လူတွေရဲ့တိုးထိမှုကိုခရစ်တော်ကအတိမတ်မပြုဘူးယုံကြည်ခြင်းနဲ့သူ့ထံမှာတိုးဝင်ချစ်ကပ်ပြီးသူ့ကိုတိုးထိတဲ့အမျိုးသမီးကိုတော့အရှင်ရှုကအတိမတ်ပြုတာဖြစ်ပါတယ်။ဘာလို့တိုးလဲ။ရေချက်တော်မိတ်ဆွေကျွန်တော်တို့ဖခင်ရဲ့ထံတော်ဘာကိုတိုးဝင်ချစ်ကပ်တဲ့အခါမှာတိုးပြီးထိတဲ့လူတွေတို့ဆုတောင်းအောင်တဲ့အချိန်မို့လို့ဆုတောင်းလိုက်တာလားခရိယံဖြစ်လို့မိတ္တာရတက်တာလားဖခင်ကြောင်းသွားတာလားကျမ်းစာသင်တာကျွန်တော်အဲ့ဒါကခေါ်မလဲတမယိုးကြလုံယုံလုံစင်အရာလုံနေတဲ့အရာအားလုံးကတိုးထိနေတဲ့အရာတွေပဲဖြစ်ပါတယ်
ရေပဲချက်ရှိနဲ့တကယ်ပဲအသက်တာထဲမှာလောင်ကျွမ်းတဲ့ဟလာအာတိတစိတ်နဲ့ဖျားသခင်ထံတော်ဘာမှာတကယ်ပဲရင်းနှီးကျွမ်းဝင်ခြင်းတဲ့စိတ်နဲ့တိုးဝင်ချိကပ်တဲ့အရာတွေကတကယ်ပဲဖျားသခင်ရဲ့နှလုံးသားကိုတိုးချိတဲ့အမှုရာတွေဆိုတော့ဒီနေ့ပေါ်ပြပေးခြင်းပါ။ကြောင့်ကိုယ့်ကိုယ်လည်းစဉ်းစားပါ။ငါရဲ့ဝိညာဉ်ပိုင်းဆိုင်ရာအသက်တာဟာတိုးပြီးချိနေတာလား။တိုးပြီးချိရေချက်မရှိဘူးဗျာ။စိတ်ယုတ်ကြီးလို့လှုပ်ရိုးလှုပ်စင်တံပတ်ပေးထားတဲ့အယုတ်လို့တိုးထိတာကြတော့ရေချက်ရှိအသက်တာအမြဲတမ်းလိုချနေပြီးတော့မှဖြစ်တဲ့အရာဒီမျိုးသမီးကခရစ်တော်တိုးထိတာဒါကြောင့်ကျွန်တော်ရေးထားတယ်တိုးထိတာကဘာအကျိုးကျေးဇူးမှမရှိဘူးတိုးထိတာကတော့အနာဝငြိမ်းချင်းဆိုတဲ့ကောင်းကြီးမင်္ဂလာကိုဒီမျိုးသမီးခံစားရတာဖြစ်ပါတယ်။ဒါဒီမျိုးသမီးကိုခရစ်တော်ကဗာမေးတယ်ငါ့ဘာလို့တိုးလဲဒီမျိုးသမီးကြောက်တာပေါ့ဟာဘယ်လိုလုပ်တော့မလဲလူတိသွားပြီလူမိသွားပြီယောဂတဲ့ဖြစ်တဲ့သူကဟလာအမျိုးသားတယောက်ဖြစ်တဲ့အရှင်ရှုဒီလိုထိတယ်ဆိုတာကိုဝန်ခံလိုက်ရင်ပတ်ဝန်းကျင်ကသူ့ဘာများလုပ်မလဲနောက်ဆုံးသူမတတ်နိုင်တဲ့အဆုံးဝန်ခံဖို့ဖြစ်လာတယ်ကြည့်ရအောင်အပိုက်က30နှစ်ကနေ34ထိဖတ်လိုက်ပါဘာခုငါကိုရောဒီတို့ပြုတော်သူကိုမြင်ချင်းမှာအဲ့လေတို့ကြည့်ရှုတော်မူ၏တပိမဒီကိုနဲ့အဘေတို့ဖြစ်ဒီကိုပြုတော်ကြောင့်ကြောက်ရွံ့တော်ရဲ့အခမ်းတော်တို့အာပြီးနေပြတ်ဝ၍ကိုအကြောင်းရှိသမျှကိုအဟုတ်အဖန်ကြားလျှောက်ပြီကိုရောကလည်းငါသမီးတင်းယုံကြည်ခြင်းသည်တင့်အနာကိုမဲစေပြီနေဝတ်စာတားလို့ယောဂနှိမ့်ဆက်ခြင်းကျင်းလို့စေလို့မိတ်တော်မူ31 recession 30 recession 30နောက်တော့ကနေသူ့ချီတယ်နောက်ဆုံးတော့33မှာတော့မလုပ်လိုက်ရလဲဆိုရင်ကျမ်းစာမှာတော့အထံတော်တို့အဲ့အထံတော်တော့ခရစ်တော်ရဲ့မျက်စိရှေ့ကိုဒီမိမရောက်လာတာဖြစ်တယ်အရင်တော့ခရစ်တော်ရဲ့နောက်ကျောမှာသူရှိနေတာအခုတော့ခရစ်တော်ရဲ့အရှိတက်တော့ကျွန်တော်လည်းမလုပ်လို့လေကျမ်းနာခြင်းအပြည့်ရလာတဲ့ကျွန်တော်ယုံကြည်ခြင်းကိုကျွန်တော် exercise လုပ်ဖို့လိုတယ်အစမှာတော့ကျွန်တော်ယုံကြည်ခြင်းကနောက်တော်ကတုတ်ထိတဲ့အဆင့်မျိုးဖြစ်ကောင်းဖြစ်လိမ့်မယ်ဒါပေမဲ့နောက်တော်ကတုတ်ထိခြင်းအပြည့်ဘုရားသခင်ရဲ့တသက်တာရကတွေအသက်တာမှာခံစားလာပြီးနမိတ်လက္ခဏာတွေမြင်လာပြီးဆိုရင်တော့နောက်တော်ကဒီတုတ်ထိတဲ့အခြေအနေနဲ့မရက်တော့ဘဲနဲ့အထံတော်တို့ဆိုတဲ့ဘုရားသခင်ရဲ့အရှိမလူပိတ်သက်ရဲ့အရှိမကိုယ့်ပေါ်မှာဘုရားသခင်ကောင်းမြတ်တာတွေကိုထုတ်ဖော်ဝန်ခံတဲ့အဆင့်ကြီးယုံကြည်ခြင်းကိုမြင့်တင်ပြီးတက်လှမ်းဖို့ကြောင့်ဒီနေ့တိုက်တွန်းပေးခြင်းပါတယ်။အဲ့တော့သူဒီနောက်တော်သူခရစ်တော်ရဲ့နောက်ကျောကနေတို့ထိတဲ့အဆင့်ကနေခရစ်တော်ရဲ့မျက်နှာချင်းဆိုင်တွေ့ပြီးသူ့ရဲ့အနာကငြင်းတဲ့အခြေအနေမှန်ကိုသူဝန်ခံတာတွေ့ရတယ်။ဒါကြောင့်ခရစ်တော်ကပြောလေငါသမီးသင်ရဲ့ယုံကြည်ခြင်းဟာသင်အနာကိုငြိမ်းစေပြီးငြိမ်ဝစ်စွာသွားပါယောဂနှိမ့်ဆက်ခြင်းနဲ့ကင်းလွတ်စေဟုမိန့်တယ်လို့ကျမ်းစာဖော်ပြပါတယ်ဒီနေရာမှာတချို့ဓမ္မပညာရှင်တွေကလည်းဘယ်လိုအဓိပ္ပာယ်ဖွင့်လဲမှန်တယ်ဒီမျိုးသမီးနာငြိမ်းတယ်အကယ်၍ခရစ်တော်ကငါ့ကိုဘယ်သူတို့တလဲလို့မေးတဲ့အချိန်မှာသူမသည်ရဲရင်ပြတ်သားစွာမဝင်ခံခဲ့ဘူးဆိုရင်သူမရဲ့လက်ရှိပျောက်ကင်းနေတဲ့အနာသည်မဆိုးဆိုးတော့ရှိအချိန်မရွေးပြန်ဖြစ်နိုင်တယ်လို့ချိုးကအဓိပ္ပာယ်ဖွင့်တယ်။ဒါသူဒီခရစ်တော်ရဲ့အရှိမဝန်ခံလိုက်တဲ့အတွက်ကြောင့်ဒီအနာဟာယာသက်ပံသူမြေကြီးအသက်တာရှိစဉ်ကာလတစ်လျှောက်လုံးထပ်ပြီးမဖြစ်တော့တဲ့အနာကငြိမ်းချင်းဖြစ်သွားတယ်။ခရစ်ယာန်မှာတိုင်းပုံကြည့်ပါစေ။ဒါကျွန်တော်ဒီနေ့ပေါ်ပြချင်ပါတယ်။လိုအပ်ချက်ရှိတဲ့အတွက်ကြောင့်မျှော်လင့်တဲ့သူလည်းဘာဖြစ်လဲ။လိုအပ်ချက်ပြည့်စုံတာဖြစ်ပါတယ်။ခရစ်ယာန်မှာတိုင်းပုံကြည့်ပါစေ။ပထမတစ်ယောက်လိုအပ်ချက်ရှိတယ်။မျှော်လင့်ရကောင်းမှမသိဘူး။ဒါပေမဲ့လိုအပ်ချက်ပြည့်စုံတယ်ဒုတိယတစ်ယောက်လိုအပ်ချက်ရှိတယ်မျောလင်းနေတယ်ဖခင်ရဲ့ကောင်းမြတ်ခြင်းကြောင့်ဘာဖြစ်လဲသူ့ရဲ့လိုအပ်ချက်ပြည့်စုံတာဖြစ်ပါတယ်ကဲတတိယနဲ့နောက်ဆုံးတော့ကျွန်တော်ဘယ်လိုခေါင်းစဉ်တက်ထားဆိုရင်လိုအပ်ချက်ရှိတော့လေမျောလင်းချက်မဲ့နေသူလို့ခေါင်းစဉ်တက်ထားပါတယ်
လိုအပ်ချက်ရှိတော့လေညှော်နှင်းချက်မဲ့နေသူအဲ့ဒါကိုတော့တရားစရမှုယာဤရုလို့ကျွန်တော်ခေါင်းစဉ်တက်ချင်ပါတယ်ကျမ်းစာအရတော့တော့မာကု9မှာပဲဒါပေမဲ့တော့တစ်ဆက်ချေတော့မဟုတ်ဘူးမာကု9 21ကနေ24ထိတစ်ဖြတ်ပြီးရင်35ကနေ43ထိတစ်ဖြတ်ဖြစ်ပါတယ်21ကနေ24ကိုအရင်ဖတ်ပေးပါထို့နောက်မှယေရှုသည်ကတ္တဖက်သို့ကူးပြန်၍အိုင်နာမှရှိတော်မူစေများစွာသောလူအပေါင်းတို့အထံတော်၌စုဝေးကြ၏ထိုအခါယာဣရုအမိရှိသောတရားစရမှုသည်လာ၍ကိုရောကိုမြင်လျင်ခြေတော်ချင်းနှင့်ပြတ်မှုလေအကျွန်ုပ်၏သမီးငယ်တေလူပါမည်သို့တော်လည်းကိုရောသည်ကြွ၍သူ့ကိုကယ်တင်ခြင်းကသူ၏အပေါ်၌လက်ကိုသင်တော်မူလျင်အသက်ရှင်ပါလိမ့်မည်ဟုများစွာတောင်းပန်၏ကိုရောသည်သူနှင့်အတူတွား၍များစွာသောလူအပေါင်းတို့သည်ကိုရောကိုချမ်းရနှင့်ထိခိုက်တိုက်မိကြ၏ယေရှုတင်တယ်ကျွန်တော်မြင်ပါတယ်စောစောကကျွန်တော်ဖော်ပြခဲ့တဲ့ရှင်လုကာခရစ်ဝင်ကျမ်းဟလာအခန်းကြီး8အပိုင်ငယ်39မှာပါတဲ့အရာပေါ့ကိုတော်ကိုမျှော်နေတဲ့အတွက်ကြောင့်ဟလာလုကာ8:40မှာပါတဲ့ကိုတော်ကိုမျှော်လင့်နေတဲ့အတွက်ကြောင့်ဝမ်းမြောက်စွာကြိုဆိုတဲ့အထက်မှာဒီလူလည်းပါပါလိမ့်မယ်ဒုဒနာဆိုတဲ့လူသမီးလည်းခရစ်တော်ကိုမျှော်ပြီးဝမ်းမြောက်စွာကြိုဆိုသလိုတရားစီရင်မှုယာဣရုလည်းခရစ်တော်ကိုမျှော်ပြီးဝမ်းမြောက်စွာကြိုဆိုတဲ့လူတစ်ယောက်ဖြစ်ပါတယ်အဲ့တရားစီရင်နဲ့ပတ်သက်ပြီးတော့နည်းနည်းလေးရှင်းပြချင်တယ်တရားစီရင်မှုအကြောင်းပြောရင်းနဲ့ပေါ့ဒီ Synagogue လို့ခေါ်တဲ့တရားစီရင်ထွန်းကားလာတဲ့ကာလကဘယ်အချိန်ကာလမှာလဲဆိုရင်ဣသရေလလူမျိုးတွေအထူးသဖြင့်တော့နေဗုခဒ်နေဇာယေရုရှလင်မြို့ကိုသိမ်းပိုက်ပြီးနောက်ပိုင်းသူတို့နေလင်နံခံရတာပေါ့ဂျူးတွေကတိုင်းတစ်ပါးမှာကျွန်သွားခံရတဲ့နောက်ပိုင်းမှာဒီ Synagogue လို့ခေါ်တဲ့တရားစီရင်တိဆောက်တဲ့အမှုရာတွေကထွန်းကားလာတာဖြစ်တယ်။ဘာလို့ဗိမာန်တော်ယေရုရှလင်မြို့မှာမိလောင်ဖျက်ဆီးခံရပြီးဗိမာန်တော်မရှိတော့တဲ့အတွက်ကြောင့်သူတို့ကယုဒအမျိုးသားတွေပမာတရားနဲ့ပတ်သက်ပြီးတော့မှနောက်ကောက်ကြမှာကြောက်တာလည်းပါတယ်။လွဲချိုသွားမှာမင်းမိန်သွားမှာကြောက်တဲ့အတွက်ကြောင့်ကိုနီကိုဟန်နဲ့ကိုရဲ့မိသားစုအတိုင်းဝိုင်းမှာရှိတဲ့ယုံကြည်ခြင်းကိုထိမ့်သိမ်းဖို့အတွက်ဘာလို့လဲတရားစရတွေသူတို့အနေနဲ့အရရမှာစောက်တာဖြစ်ပါတယ်။ကျွန်တော်မကြာခဏပြောဥပါတယ်အသင်းတော်မှာလည်းဒီအာရန်အေဝကောင်းမကောင်းသိကြအောင်အပင်ကတီးစားတဲ့ BC 4004နဲ့ခရစ်တော်လူစားတိခံတဲ့ BC 4ကြားမှာနှစ်ပေါင်း4000ရှိတာထွတ်မြောက်အကြံခန်းကြီးနဲ့အပိုင်ငယ်1ကနေ3မှာလဲပတ်သက်ခါတိုးတငယ်ကိုမတတ်ခင်မှာဘာလို့ပါလဲလာရဲ့10ရက်နေ့မှာဖမ်းပြီးလာရဲ့14ရက်နေ့မှာပတ်သက်ခါတိုးတငယ်ကိုတတ်ပြီးတကားထုတ်နဲ့တကားတိုင်းမှာအသွေးတုပ်နေရတာပြောချင်တာပတ်သက်ခါတိုးတငယ်ကိုစဖမ်းတာက10ရက်နေ့တတ်တာက14ရက်နေ့ဆို4ရက်လှောင်ထားရတယ်ယေရှုသည်လည်းအာရန်အေဝကောင်းမကောင်းသိကြအောင်အပင်ကဒီစားပြီးတဲ့ခါမှာအရှင်ရှုကကောင်းတဲ့နိုင်ငံခမဲတော်စီမှာပတ်သက်ခါတိုးတငယ်အနေနဲ့ခမဲတော်ရဲ့တတ်မှတ်ရာထားခြင်းခံရတယ်ခရစ်တော်ချက်ချင်းမြေကြီးပေါ်မလာဘူးနော်ဖခင်ရဲ့တည့်ရဟာလူရဲ့အနှစ်1000လို့ပြောတာဟုတ်ကျွန်တော်တို့နှစ်ပေခန်းကြီး3အပိုင်ငယ်ကျွန်တော်တို့8လောက်ကြည့်တဲ့အခါမှာတွေ့ရတာဆိုတော့ဖခင်ရဲ့တည့်ရဟာလူရဲ့အနှစ်1000ဖခင်သခင်သည်သားတော်ယေရှုကိုလောကကိုဆင်လွတ်ဖို့အတွက်ဖခင်ရဲ့4ရဲ့လူရဲ့အနှစ်4000စောက်ခဲ့ရတာဖြစ်တယ်အဲ့အနှစ်4000ဘာလို့စောက်လဲလူမျိုး3မျိုးကိုသူပြုစုပြောင်းထောင်နေတာပထမလူမျိုးဘုံကျွန်တော်ပြောမယ်ယူဒကရောက်တဲ့နေရာတိုင်းမှာတရားစရာစောက်တယ်ဒါကြောင့်ဣသရေလလူမျိုးရှိတဲ့နေရာတိုင်းမှာတရားစရာရှိတယ်ဒုတိယဘုရားသခင်ပြုစုတဲ့လူမျိုးကဘာလူမျိုးလဲခေါမာလို့ခေါ်တဲ့ Greek ဟေလသကတော့ဘယ်နိုင်ငံရောက်သူတို့သိမ်းပိုက်တဲ့နိုင်ငံတိုင်းမှာ Greek စာပေကိုမသိမနေရပညာရေးစနစ်ဒါကြောင့် Alexander the Great သိမ်းပိုက်ခံရတဲ့သူ့ရဲ့သိမ်းပိုက်ခြင်းကိုခံရတဲ့နိုင်ငံတိုင်းမှာရှိတဲ့လူမျိုးတိုင်းဟာ Greek စာကိုဖတ်တတ်တယ်ရေးတတ်တယ်ဓမ္မသစ်28ကျမ်း Greek ဘာသာစကားနဲ့ရေးထားတာဖြစ်တယ်ဒါခရစ်တော်လူစားပြီးခံတော်မဲ့အချိန်မှာတကဘာလုံးမှာတရားဟောမဲ့တရားစရာတွေရှိနေပြီဘာလို့လဲခရစ်တော်ပဲဖြစ်ဖြစ်တမန်တော်ရှင်ပေါလုပဲဖြစ်ဖြစ်မြို့တစ်မြို့ရောက်ရင်အရင်ဆုံးရှာတာယူဒတရားစရာဟာသူတို့ရဲ့တရားဟောတဲ့နေရာပဲဖြစ်တယ်ဣသရာဝတ္ထုခန်းကြီး1ပိုင်ငယ်1ရတကဘာလုံးမှာနိုင်ငံပေါင်း128နိုင်ငံမှာဂျူးတွေကပြန့်နှံ့နေတယ်ဂျူးရောက်တဲ့နေရာတိုင်းမှာတရားစရာဆောက်တယ်နောက်ဆုံးအနေနဲ့ကတော့ယောမကြတော့ဘာအတွက်လဲ
ရောမအစိုးရလက်ထက်မှာတိုင်းပြည်မှာတဘုံမရှိဓမြမရှိလမ်းတွေဖောက်တယ်တရားတွေဆောက်တယ်ဒါကြောင့်ရောမအစိုးရလက်ထက်မှာနိုင်ငံကအေဂျင့်တဲ့အတွက်ကြောင့်တိတ်နေရတဲ့တနေရာကိုလွယ်လွယ်ကူကူလုံချုံရွေ့လျားသွားလာလို့ရတယ်စီးပွားရေးလုံးလို့ကောင်းတယ်တောင်ရွှေ့နေထိုင်လို့ကောင်းတယ်အဲကြောင့်ရောမအင်ပါရာခေတ်မှာခရစ်တော်ရဲ့သာသနာလင်းမြန်စွာပြန့်နှံ့တာအဲ့ဒါကြောင့်ဖြစ်တယ်အဲကြောင့်ကျွန်တော်ပြောချင်တာပါလေတကဘာလုံးမှာတရားစရာတွေလည်းစောက်ပြီးသွားပြီဘာသာစကားဂရိဘာသာစကားကိုလည်းလူတိုင်းလူတတ်တဲ့အချိန်ရောမအစိုးရရဲ့အုပ်ချုပ်ရေးကြောင့်ညင်ဝစ်ပြပြတဲ့အချိန်မှာအရှင်ရှုကနောက်စကွက်ထဲမှာလူစားတိခံပြီးတော့မှဘယ်တော်မှဒီဘက်မှာလူစားတိခံပြီးနောက်စကွက်မှာမွေးလာတာဖြစ်တယ်ဆိုတော့ဒီစာလက်ကောက်ကနေကန်ခရပြီးနောက်မှာစာလက်ကောက်စောက်တဲ့လုပ်ငန်းတွေတိုးပွားလာတယ်အထူးသဖြင့်တော့မာလခိအနာဂတ်ကျမ်းနဲ့ကျွန်တော်တို့ရှင်မသက်ခရစ်ကျမ်းမှာဘုရားသခင်တိတ်ဆိတ်စွာနေတဲ့နှစ်ပေါင်း400ရှိတော့အဲ့နှစ်ပေါင်း400အတွင်းမှာတရားစရက်တွေကနေရာတိုင်းမှာတိုးပွားလာဖြစ်တယ်တရားစရက်တစ်ခုစောက်ဖို့အတွက်ဘာသတ်မှတ်ချက်ရှိလဲဆိုရင်12နှစ်နဲ့အသက်12နှစ်နဲ့အထက်ဂျူးယောက်ျားလေး10ယောက်ရှိရင်တရားစရက်တစ်ခုကိုတိစောက်ခွင့်ရှိတယ်။နောက်တရားစရက်ဆိုတာရစ်ပူဆိုတဲ့နေရာမဟုတ်ဘူးဗိမာန်တော်လိုမျိုးတရားစရက်ဆိုတာကျမ်းစာဖတ်တဲ့နေရာဆုတောင်းတဲ့နေရာဖျားကိုကိုးကွယ်တဲ့နေရာဖြစ်တယ်။နောက်တရားစရက်မှာရစ်ပရိဟိတွေကမဥဆောင်ဘူးတရားစရက်မှာလေးမန်းတွေကပဲဥဆောင်တာရိုးလူတွေကပဲဥဆောင်တာအဲ့လိုဥဆောင်တဲ့သူတွေကိုဓမ္မအမှုအကြီးအကဲဖြစ်တဲ့ဘုတ်အဖွဲ့ကကြီးကြပ်ပြီးတော့မှအဲ့ဒါကိုတရားစရက်မှုကဥဆောင်ရတာဖြစ်တယ်။ဆိုအဲ့ခေတ်မှာတရားစရက်မှာခရစ်တော်တရားဟောတာကိုတရားစရက်မှုတွေကလက်ခံပြီးတဲ့အတွက်နောက်ပေါလုတို့တရားဟောတာလည်းတရားစရက်မှုတွေကလက်ခံတဲ့အတွက်ကြောင့်ဘာပြဿနာဖြစ်လဲဆိုရင်ယေဘရိအကြီးအကဲကျမ်းပြုဆရာအကြီးအကဲတွေနဲ့တရားစရက်မှုတွေကြားထဲမှာမကြာခဏပွတ်တိုက်မှုဖြစ်တယ်။အခုယာယုနေရာနေကြည့်တော့သူ့သမီးက12နှစ်အရွယ်နေမကောင်းဖြစ်နေတယ်ဗျာ။သူ့သမီးဖခင်တယောက်အနေနဲ့သူ့သမီးကိုကျမ်းမာစေချင်တယ်။အဲကြောင့်အရှင်ရှုကိုလူကြားသူကြားမှာသူလာခေါ်တာ။ကျွန်တော်ပြောချင်တာအဲ့ခေါ်တဲ့အတွက်ကြောင့်ဘာဖြစ်နိုင်လဲ။ပတ်ဝန်းကျင်ကယေဘရဟိတွေပဲယေဘရဟိရဲ့လူတွေပဲဖြစ်ဖြစ်ကျမ်းတက်တွေရဲ့လူတွေပဲဖြစ်ဖြစ်မြင်သွားလို့အတိုင်တော်ခံရရင်တရားစရာမူယာတူအချိန်မရွေးပြုတ်သွားနိုင်တယ်။ဒါကျွန်တော်ဒီနေ့ပြောချင်တာပါလေ။ယာဣရုဒီဘယ်လိုလူစားမျိုးလဲဆိုရင်ကျွန်တော်ရေးပေးမယ်။ယာဣရုသည်အရှင်ယေရှုနဲ့သူ့ရဲ့အရိုက်အရာရှင်လာတဲ့အခါမှာသူ့ရဲ့အရိုက်အရာကိုလုံးဝပေးမဆိုင်ပါတစ်ဖက်ကနေကြည့်ပဲဆိုတော့ဖခင်တယောက်ရဲ့သမီးပေါ်မှာထားတဲ့မေတ္တာပေါ့အဲ့ဒါပြောလို့ကျွန်တော်ဗာတတိယလေးဆိုတော့ကျွန်တော်ကြီးနီမိုင်းကိုကျွန်တော်သွားတယ်အားလုံးသိပါတယ်တရင်ကောင်းနေချင်းအသင်းတော်ကြီးနီမိုင်းအသင်းတော်ရဲ့သင်းအုပ်ဆရာမဖြစ်တဲ့ဆရာမဒွေလူရဲ့ဖခင်အငယ်ဦးထွဲဝါအဲ့တော့သူပေးစင်မယူသေးဘူးကြီးနီမိုင်းမှာသူဝန်ထမ်းတယောက်အနေနဲ့အမှုထမ်းတဲ့အချိန်ကျွန်တော်မှ2001-2002ဆိုကျွန်တော်မုံရွာအသင်းတော်မှာလဲကျွန်တော်တစ်လလောက်ကျွန်တော်အသင်းတော်သွားကြည့်ရတယ်ပြီးတော့အဲ့ကြီးနီမိုင်းဘက်မှာပွဲတော်သွားပေးပေါ့အဲ့တော့ကျွန်တော်သွားတဲ့အခါမှာတပည့်ဆိုင်မှာထိုင်တဲ့အခါမှာအဲ့လူတယောက်တွေ့တယ်ဗျသူ့ကိုကြည့်တာနဲ့ကိုကျမ်းမာရေးမကောင်းတဲ့လူမှန်သိတာတယ်သူ့ပုံစံလေးကကျွန်တော်မေးကြည့်တယ်သူကအငယ်ကိုလည်းနှုတ်ဆက်တာဘယ်လိုလဲဆိုသူကနှလုံးရောဂါပဲတဲ့ကျမ်းမာရေးမကောင်းဘူးတဲ့ဒီအသက်အရွယ်ထိအခုတော့သူဆုံးသွားပြီကျွန်တော်နောက်ဟိုတလောကမနစ်ကကျွန်တော်သွားတော့ပြီးတော့အဲ့လူကမရှိတော့ဆုံးသွားပြီ2001မှာကျွန်တော်သွားတော့အဲ့လူကရှင်သေးတယ်အဲ့အငယ်ကဘာပြောဆိုရင်ဒီလူကလည်းအရေးခင်းကလေးကတည်ဖို့ပဲတဲ့88အရေးခင်းတော့ဘာလို့လဲဆို88အရေးခင်းမှာသူကငယ်သေးတယ်ဗျာကြီးနီမိုင်းသူ့ဖေကကြီးနီမိုင်းဝန်ထမ်းဖြစ်တာကိုအသေးအတန်ဖြစ်တယ်အဲ့ချိန်မှာညမထွက်ရညထွက်ရင်မာရှယ်လောထုတ်ထားတာတနက်နဲ့အတိတ်ခံရမှာသူ့ဖေကဘာလုပ်လဲသူ့သားအသေးအတန်ဖြစ်တဲ့အခါမှာအောက်ဆီဂျင်လိုတယ်အဲ့အောက်ဆီဂျင်ဘူးကိုလူတွေလမ်းထွက်လို့ရတဲ့မနဲ့အလင်းရောင်အချိန်မှသူသွားယူရင်သူ့သားဖေးပါအဲ့ဒါသူဘာလုပ်လဲတော့ကြီးနီမိုင်းကနေမုံရွာထိသွားတယ်ဗျာညဘက်ကြီးတလောက်စစ်တပ်တွေထထတော့ရဘာလို့လဲအော်တာကျွန်တော်ကျွန်တော်ဆိုရှစ်တက်ကလက်မြောက်ဘာလို့လဲကျွန်တော်သားအသေးအတန်ဖြစ်လို့ကျွန်တော်မုံရွာဆေးရုံမှာအောက်ဆီဂျင်သွားယူမလို့ပါအတူတူပြောမယ်ဆိုရင်အဲ့လိုမျိုးပြစ်မိတ်ပေးထားတဲ့အချိန်တော့မာရှယ်လောအချိန်မှာသူကသားကိုချစ်တဲ့ဇောနဲ့ရအောင်သွားပြီးအောက်ဆီဂျင်ပေးလာတယ်ဗျာအဲ့မှာသူ့သားဆက်ပြီးအသက်မကောင်းလဲအသက်ဆက်ဖို့ဖြစ်လာကျွန်တော်ပြောချင်တာပါလေမိဘရဲ့မြတ်တာအခုလေယာယီရုသမီးကိုချစ်တာကတကြောင်
နောက်ပိုင်းကျွန်တော်မြင်တာတော့ခရစ်တော်လည်းသူယုံကြည်ကိုးစားတယ်အဲ့တော့သူဘာဘီမဆိုင်ဘူးလေငါယာတူးပြုတ်ရင်ပြုတ်ကိုတော့ကငါအိမ်ကိုဖိတ်မှဖြစ်မယ်ကိုတော့အိမ်ကိုရောက်လာမှငါသမီးအနာရောဂါပျောက်တယ်အကိုတော့ခေါ်လာတယ်ကျွန်တော်သူ့နေရာမှာသူ့ဖက်ကိုစီးကြည့်တယ်အရှင်ယေရှုကိုယုံကြည်ခြင်းနဲ့သမီးငယ်ရဲ့အနာကိုပျောက်ကင်းစေဖို့သူဖိတ်လာတယ်ဖိတ်လာတဲ့လမ်းခုလက်မှာကြော်ညာဝင်တယ်လို့ခေါ်မှာပေါ့ဘာလို့ကျွန်တော်ကြော်ညာဝင်တယ်လို့ပြောလို့ဆိုရင်မာကု9 21ကနေ24မှာယာဣရုအရှင်ယေရှုကိုဖိတ်ခေါ်ပြီးအရှင်ယေရှုလာတဲ့အကြောင်းပြောပြီးတော့မာကု9 25ကနေ34မှာတော့သွေးသွန်နာဆိုတဲ့အမျိုးသမီးကိစ္စကြီးဝင်လာတာကိုသွေးသွန်နာဆိုတဲ့အမျိုးသမီးကကြားဖြတ်တကယ်တော့အရှင်ယေရှုကတရားစရာမှုနဲ့တရားစရာမှုအိမ်ကိုတွားနေတာတော့အဲ့လမ်းခုလက်မှာသွေးသွန်နာဆိုတဲ့အမျိုးသမီးကကြားဖြတ်ကောင်းကြီးယူသွားတာသူကကျွန်တော်တရားစရာမှုနေရာမှာနေကြည့်တယ်ခရစ်တော်ကိုယုံကြည်နဲ့ခေါ်လာတယ်သူယုံကြည်တဲ့ပုဂ္ဂိုလ်ကလမ်းခုလက်မှာအနာကသူများအနာကငြင်းစေတယ်သူယုံကြည်ခြင်းနဲ့ဘယ်လောက်တောင်တိုးလာမလဲစဉ်းစားကြည့်ဟာအရာပျော်သွားမှာပေချာပြီးစနေနေ့လုံးသွေးသွန်နာဆွဲတဲ့အမျိုးသမီးကိုတော့မှအနာရောဂါပျောက်စေတဲ့ပုဂ္ဂိုလ်တော်မြတ်ဟာငါသမီးစနေနေ့အရွယ်ရှိတဲ့ငါသမီးကိုလည်းကျမ်းမာစေမှာပဲဆိုပြီးသူတရားစရာမှုနဲ့ယုံကြည်ခြင်းကကျွန်တော်ထင်တယ်အပေါ်တက်သွားမှာမြင့်တက်သွားမှာဒါပေမဲ့ကြာမခံပါဘူးဘာလို့ကြာမခံပြောလဲအပိုင်းငယ်35ဖတ်ပေးပါအခု935ထို့သောမိတော်မူစဉ်တွင်တရားစီရင်မှုအိမ်မှလူလာ၍ကိုရိုက်သမီးသိပါပြီအဘယ်ကြောင့်ဆရာကိုနှောက်ယှက်သေးသည်ဟုဆိုကြတွေ့လားခရစ်တော်ကသွေးသွန်နာဆိုတဲ့လူမျိုးငါသမီးသင်ရဲ့ယုံကြည်ခြင်းကသင်အနာကိုငြင်းစေပြီးငြိမ်ဝှက်စွာသွားလို့ပြောနေတဲ့အချိန်အိမ်ကလူရောက်လာတယ်။ဘာပြောလဲ။တရားစရာမှုတခင်ကိုရိုက်သမီးသေးပြီဆရာကိုမနှောက်ရှက်ပါနဲ့။ပြောချင်တာအိမ်မခေါ်လာနဲ့တော့နောက်ကျသွားပြီဆုံးသွားပြီ။ကြောက်ပြောမယ်။ခရစ်တော်ယုံကြည်ခြင်းနဲ့ခေါ်လာတယ်။သွေးသွန်နာဆိုတဲ့လူသမီးအနာရောဂါငြိမ်းသွားတယ်။သူယုံကြည်ခြင်းကအပေါ်ရောက်လာပြီ။အခုတော့ကိုရိုသမီးသေးပြီဆိုတော့ကြောက်ချင်ပြောကြပြီ။အဲ့ဒီစက္ကန့်ပိုင်းမိနစ်ပိုင်းအတွင်းမှာတရားစရာမှုယာဣရုခံစားလိုက်ရတဲ့ခံစားချက်မစ်ဆွေစဉ်းစားကြည့်အံ့ဩတယ်ပျော်တယ်ချက်ချင်းစိတ်သက်ကြောက်ဒါခရစ်တော်သူတတိပေးတယ်ဗျ36အဲ့ဒါအရင်ရေးကြည့်တယ်ဖတ်ပေးပါမာကု9:36ထိုစကားကိုယေရှုသည်ကြားလျင်မကြောက်ကြနှင့်ယုံကြည်ခြင်းစိတ်တစ်ခုသာရှိစေတော်ဟုတရားစီရင်မှုအားချက်ချင်းမိတော်မူဟုတ်ပြီခရစ်တော်ကိုသူခေါ်လာတာယုံကြည်ခြင်းနဲ့လားခရစ်တော်ကိုခေါ်လာတာလေယုံကြည်ခြင်းနဲ့ဘာလို့သူလဲတွတ်တွတ်လာဆိုတဲ့လူသမီးလိုပဲသတင်းတော်ကိုကြားထားပြီးသားထိုအရှင်ဟာအနာကငြိမ်းနိုင်တဲ့အရှင်လူသေးကိုတော့ထမ်းမြနိုင်တဲ့အရှင်ဆိုတာသူသိပြီးသားဆိုတော့အဲ့ဒီချိန်မှာဘာဖြစ်လဲသူဘာပြောလဲခရစ်တော်ဘာပြောလဲသူ့ကိုခရစ်တော်ပြောတဲ့စကားမှာယုံကြည်ခြင်းစိတ်တစ်ခုသာရှိစေလို့ဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုရင်မင်းငါကိုဂါလိလဲအိုင်ဆက်မှာလာခေါ်တော့ကရှိခဲ့တဲ့ယုံကြည်ခြင်းမျိုးနဲ့ပဲမင်းဆက်ပြီးတော့မှခြိတက်ပါမင်းငါ့ကိုလာဖိတ်တော့ကလာခေါ်တော့ကဒီမှာပါတာဟုတ်အပိုင်းငယ်20မှာထိုအခါယာဣရုမရှိတော့တရားစရာမှုသည်လာ၍ကိုတော်ကိုမြင်လင်ခြေတော်ရင်း၌ပြတ်ဝတ်လေအကျွန်ုပ်၏သမီးငယ်တေလူပါပြီတိုးတော်လဲကိုတော်သည်ကြွ၍သူ့ကိုကယ်တင်ခြင်းကသူ့အပေါ်၌လက်ကိုတင်တော်မူလင်အသက်ရှင်ပါလိမ့်မည်ဟုများစွာတောင်းပန်သူယုံကြည်ခြင်းခရစ်တော်ကပြောလေမင်းငါကိုလာခေါ်တော့ကရှိတဲ့ယုံကြည်ခြင်းနဲ့ဆက်ပြီးရှောက်လန်းဆက်ပြီးခြိတက်ဒီနေ့ချက်တော်မိတ်ဆွေခရိယန်တက်တာဆိုတာယုံကြည်ခြင်းမှယုံကြည်ခြင်းတို့သွားလာတဲ့တက်တာဖြစ်ပါတယ်ဧဝံဂေလိတရားကိုကြားတဲ့အခါမှာကျွန်တော်ခရစ်တော်ကိုယုံကြည်တယ်အဲ့ယုံကြည်ခြင်းကိုကယ်တင်ခြင်းတို့ရောက်စေတော့ယုံကြည်ခြင်းလို့ခေါ်ပါတယ်ကယ်တင်ခြင်းတို့ရောက်စေတော့ယုံကြည်ခြင်းအပြီးကျွန်တော်ဘုရားသားသမီးဖြစ်လာတယ်ယုံကြည်သူဖြစ်လာတယ်ဘာဆက်လို့အဲ့လဲနေ့စဉ်အသက်တာမှာယုံကြည်ခြင်းနဲ့အသက်ရှင်ရမယ်ဖြောင့်မတ်တော်သူသည်ယုံကြည်ခြင်းအပြီးအသက်ရှင်လိမ့်မယ်လို့ကျမ်းစာပြောတာအသက်ရှင်တဲ့ယုံကြည်ခြင်းနဲ့ကျွန်တော်ဆက်ပြီးရှင်ရမယ်အဲ့လိုရှင်တဲ့အခါမှာခုနကကျွန်တော်ပြောသလိုတရားစံမှုကြုံရတဲ့အမှုရာတွေလို့ယုံနေရဲ့သားနဲ့ယုံကြည်ခြင်းစရာမကောင်းတော့တဲ့အဖြစ်အပျက်တွေကျွန်တော်ကြုံကောင်းကြုံနိုင်တယ်အဲ့ဒီအချိန်မှာခရစ်တော်ပြောတဲ့စကားကိုသတိရပါယုံကြည်ခြင်းစိတ်တစ်ခုသာရှိစေသောဆိုတဲ့အဓိပ္ပာယ်က
အတိတ်ကာလကရှိခဲ့ဘူးတဲ့ယုံကြည်ခြင်းမျိုးနဲ့ပဲဆက်ပြီးလမ်းလျှောက်ပါဆက်ပြီးခြိတက်ပါဆက်ပြီးတော့သွားလာခြင်းလေပါလို့ယေရှုကမှာနေတာဖြစ်တယ်။အဲ့နဲ့သူဆက်ခြိတက်လာတယ်ကြည့်ရအောင်။အပိုင်ငယ်35ဆိုရင်30ခွန်ကနေ39ထိဆက်ဖတ်ပေးပါ။ ပေတရုယာကုပ်၏ညီယောဟန်မှတပါအဘယ်သူကိုမျှမလိုက်စေပဲတရားစီရင်မှုအိမ်သို့ရောက်၍အုံးတဲ့ပြုကြသည်ကို၎င်းအလွန်ကိုကျွေးမိတန်သောသူတို့ကို၎င်းမြင်တော်မူလေအတွင်းတို့ဝင်၍တင်းတို့သည်အဘယ်ကြောင့်အုံးတဲ့ပြု၍ငိုကြွေးတတ်သည်သူငယ်သေးသည်မဟုတ်အိပ်ပျော်သည်ဟုမိန့်တော်မူဟုတ်ပြီတပည့်တော်12ပါးကိုအကုန်မခေါ်သွားတော့ဘူးလူများပြီးပွဲမစီမှာကြောက်တာလည်းပါတယ်တပည့်တော်တွေကိုယ်တိုင်ကလည်းလက်မခံနိုင်တာလည်းရှိကောင်းရှိနိုင်တယ်ကျမ်းစာရဲ့မှတ်တမ်းအရဆိုရင်ဒီသမီးငယ်တေယာကရှင်တာကဒါပထမဆုံးလို့ပြောလို့ရတယ်ကျမ်းစာမှတ်တမ်းအရဒါပေမဲ့မာသဲ7ရဲ့မှတ်တမ်းမှတ်ရာအရဆိုလို့ရှိရင်တော့ခရစ်တော်တေခြင်းကထမြောက်ခိုင်းတာယာဣရုသမီးနာယိနမုဆုမသာလာဇရုတာမကတခြားသောသူတွေလည်းရှိသေးတယ်ဒီသမီးငယ်ကကျမ်းစာရဲ့ဖော်ပြချက်အရလို့ဒီသမီးငယ်ရဲ့ရှေ့မှာတေခြင်းကထမြောက်တဲ့လူရှိကောင်းလည်းရှိနိုင်တယ်ဒါပေမဲ့ကျွန်တော်မြင်တာကတပည့်တော်ရဲ့အတွေ့အကြုံမှာဒီသမီးငယ်တေခြင်းကထမြောက်တာပထမဆုံးအရောက်တာဖြစ်မယ်ဆိုရင်သူတို့လက်ခံနိုင်မှာမဟုတ်အားကြောင့်မလုပ်လဲအတွင်းစည်းမှာပါတဲ့ပေတရုယာကုပ်ယောဟန်3ယောက်ပဲခေါ်သွားတယ်။ဟိုမှာဘာဖြစ်နေပြီလဲ။ကျမ်းစာပြောတဲ့အိမ်ထဲရောက်တဲ့အခါမှာဘာဖြစ်လဲ။တရားစက်မှုအိမ်တို့ရောက်၍အုံတက်ပြုကြသည်ကိုလည်းကောင်းလူတွေငိုနေကြပြီ။ပြီးအလွန်ကိုကျွေးမြည်တမ်းသောသူတို့ကိုလည်းကောင်းမြင်တော်မူလေ။ယူဒလူမျိုးတွေမှာအတုပပွဲခံတိုင်းမှာငိုခြင်းတွေကိုကဆန်ပေးပြီးခါရတယ်။ဒါတို့ရဲ့ယဉ်ကျေးမှုဒလိထုံးစံဒီသမီးငယ်တေချာလားမတေချာလားအိမ်ပေါ်မှာမตาငိုတဲ့အဖွဲကအခန့်သားထိုင်ပြီးစငိုနေပြီသမီးငယ်တကယ်မတေဘဲနဲ့ပဲအတုပမှာငိုကြွေးတဲ့အဖွဲကလာမှာမဟုတ်ဘူး confirm ဖြစ်လို့တေချာလို့သူတို့လာငိုနေပြီအဲ့လိုတရားစက်မှုကလမ်းမှာသူ့တပည့်ကဆရာမနောက်ရှက်တဲ့သမီးငယ်တေပြီလို့ပြောတဲ့အချိန်မှာစိတ်ဇဝေဇေဖြစ်သွားပြီမယ်စိတ်တက်ကြသွားပြီခရစ်တော်ကယုံကြည်စိတ်တစ်ခုသာရှိစေလို့ပြောတဲ့အခါမှာစိတ်တက်လာမယ်အိမ်ရောက်လေမူတန်လေးကခြေလာလေစင်လာသူ့ဇနီးတဲ့ငိုတာရှိမယ်နောက်သူ့အမျိုးဆွေမျိုးသားချင်းတွေဒါပေမဲ့ခရစ်တော်ကဘာလုပ်လဲကျွန်တော်ကြည့်ရအောင်အပိုင်ငယ်40ဖတ်ပေးပါ ထိုသူတို့သည်တည့်ရပြုကြ၏ထိုသူရှိသမျှတို့ကိုပြင်သို့ထွက်စေပြီးမှသူငယ်မိဘတို့ကို၎င်းကိုရောနှင့်ပါတော်သူတို့ကို၎င်းခေါ်ပြီးလေသူငယ်လျောင်းများအရက်တို့ဝင်၍ဟုတ်ပြီလူတွေကလောင်ပြောင်တယ်အဲကြောင့်မယုံကြည်ခြင်းနဲ့အသက်ရှင်တဲ့သူတွေယုံကြည်ခြင်းကိုမထီမဲ့မြင်ပြုတဲ့သူတွေကိုအဝေးကိုဖယ်ရှားပြီးအခန်းထဲမှာမနေခိုင်းတော့ဘဲနဲ့ဘာပဲလဲလူတွေရှိတဲ့အခန်းထဲမှာဟလာသူငယ်လည်းကအရက်ကိုဘယ်သူပဲဝင်လဲသူငယ်ရဲ့မိဘအဖေနဲ့အမေရဲ့ယေရှုဖခင်ရဲ့တပည့်တော်တွေရဲ့ဝင်ပြီးတော့ဘာလို့လဲဆိုရင်တေခြင်းကထမ်းရောက်စေဖို့သူတို့လှုပ်ဆောင်တာဖြစ်ပါတယ်41ကနေ43လောက်ထိဖတ်ပေးပါသူငယ်၏လက်ကိုကိုင်တော်မူရက်တလိတာကုမီဟုမိတော်မူအနက်ကမိမငယ်ထားတော့ငါဆို၏ဟုဆိုလိုသည်ဒုက္ခနာကျွန်တွင်မိမငယ်သည်ထား၍နှမ်းသွား၏သူသည်12နှစ်အရွယ်ရှိ၏ထိုသူတို့သည်အလွန်မိမောတွေ့ဝေခြင်းတို့ရောက်ကြ၏ထိုအမှုရာကိုအဘယ်မျှမသိစေမီအကြောင်းထိုသူတို့အားကြက်တည်းစွာပြညတ်တော်မူ၍သူအားစားစရာပေးတော်ဟုမိတော်မူဟုတ်ပြီအောင်စားကောင်းတယ်နော်လိုအပ်ချက်ရှိတယ်သမီးငယ်နေမကောင်းဖြစ်တယ်ဒါပေမဲ့ညုံနှင်းချက်ကမဲ့သွားပြီဘာလို့လဲနေမကောင်းဖြစ်တဲ့သမီးကိုယေရှုဖခင်ကနေပြန်ကောင်းနိုင်တယ်ဆိုတာကိုယုံကြည်နိုင်အောင်တော့တည်ပြီးတဲ့သမီးကိုထမြောက်စေနိုင်မယ်ဆိုတာတော့ယာဣရုရဲ့စိတ်ထဲမှာယုံကြည်နိုင်တော့မှာမဟုတ်ဘူးဒါပေမဲ့ဘာဖြစ်လဲခရစ်တော်ကပြောလဲယုံကြည်စိတ်တစ်ခုသာရှိစေလို့ဆိုတဲ့အမိန့်တော်နဲ့သူဆက်ပြီးချီတက်တဲ့အခါမှာနောက်ဆုံးသူ့သမီးတည်ခြင်းကနေထမြောက်တာဖြစ်ပါတယ်ဂက်ရှင်နာကတိုင်းပုံကြည့်ပါစေဒါကြောင့်ကျွန်တော်ရေးပြမယ်နောက်တစ်ခုကကျွန်တော်တို့ယာဣရုကဘာလုပ်လဲဆိုရင်အမိန့်တော်နဲ့အခြေအနေရှင်လာတဲ့အခါမှာအခြေအနေကိုမကြည့်ဘဲနဲ့အမိန့်တော်ပေါ်မှာယက်တည်တာဖြစ်ပါတယ်အမိန့်တော်ကတော့ယုံကြည်ခြင်းစိတ်တစ်ခုသာရှိစေလို့အခြေအနေကတော့ကိုတော့သမီးသေပြီဆိုတာဖြစ်ပါတယ်နောက်ကိုတော့သမီးသေပြီဆိုတာလည်းဟုတ်တယ်နောက်ပြီးတော့3940ဒါလေးပါကျွန်တော်ထည့်ပေးလိုက်တယ်39မှာအိမ်မှာအုံကြက်ဖြစ်နေပြီငိုချင်းတွေရောက်နေပြီ40မှာလူတွေကဘာဖြစ်လဲ
လောင်ပြောင်တဲ့အနေထားလောက်တာတွေ့ရပြက်ရည်ပြူတာတွေ့ရအဲ့ငိုတန်တွေအုံကြက်ကြက်ဖြစ်တာတွေပြက်ရည်ပြူတာတွေကိုဒီအခြေအနေတွေကိုတရားစက်မှုရန်ဥရုကပမာဏမပြုဘဲနဲ့အရှင်ရှုဖျားရဲ့ယုံကြည်ခြင်းစိတ်တစ်ခုသာရှိစေလို့ဆိုတဲ့တမာတရားပေါ်မှာသူပြတ်သားစွာယက်တည်တာဖြစ်ပါတယ်အဲကြောင့်ဘာခံစားလဲသမီးငယ်ပေခြင်းကနေအသက်ပြန်ရှင်တယ်ပေခြင်းကနေအသက်ပြန်ရှင်တဲ့လက္ခဏာရတစ်ခုအနေနဲ့သမီးငယ်ပါလို့လေအစာစားတယ်ဒီဝိညာဉ်ပိုင်းစာသင်ခန်းစာပါလေကျွန်တော်တို့ဒီအာရန်၌အပြစ်ထဲမှာတည်နေတဲ့သူတွေဖြစ်တယ်အေဝံဂေလိတရားပဲကျွန်တော်တို့ဒုတိယကြိမ်မွေးဖွားခြင်းတနည်းအားဖြင့်အသက်ပြန်ရှင်တယ်အသက်ပြန်ရှင်တဲ့သူမှန်ရင်ဘာလို့မလဲအစာစားရမယ်ဝိညာဉ်အစာဖြစ်တဲ့ကျမ်းစာဖတ်ရမယ်အစာနှမျိုးရှိတယ်ဒီပြောဝါဒစာခန်းကြီး9မှာတော့နို့နဲ့အသားလို့ပြောပါတယ်နို့ကတော့သူငယ်အရွယ်တွေအသားကတော့ရင့်ကျက်တဲ့သူတွေအရွယ်ရောက်တဲ့သူတွေစားတာဖြစ်တယ်အဲ့နို့ကြတော့ဓမ္မပညာရှင်တွေကဘာဖော်ပြလဲနို့ဆိုတာတဲ့ Bible story ကျမ်းစာတွေကအဖြစ်ဖြစ်တွေပေါ့ဗျာမုံငါလုံငါနဲ့ကောင်းတဲ့လူ9000ကိုကျွေးမွေးတာဂေါရဲနဲ့ဒါဝိအဖြစ်ဖြစ်ဒိုင်းလာတရက်သုံးချိန်ဆူတောင်းတာတွေက Bible story ကျမ်းစာကိုအဖြစ်ဖြစ်ပုံပြင်တမိုင်းအနေနဲ့ပဲသိတာကဒါလို့တောင်းနေတာပြီးရင် Bible doctrine တမန်ကျမ်းစာဩဝါဒတမန်ကျမ်းစာဩဝါဒတွေကိုသိချင်းဟာခြေခဲတဲ့အစာအသားစားနေတာဖြစ်တယ်ဒါ WYSB ရဲ့အဓိပ္ပာယ်ဖွင့်တာဖြစ်တယ်နောက်ကအဓိပ္ပာယ်ဖွင့်ဆိုချက်တစ်ခုကပါလဲ no နဲ့ပတ်သက်တဲ့ဝိညာဉ်အစာဆိုတာတဲ့ခရစ်တော်ရဲ့ညီကြီးအမှုတော်နဲ့ပတ်သက်တဲ့ဟာလေ3နှစ်နဲ့6လခရစ်တော်ဘလို့အမှုတော်ဆောင်ခဲ့တယ်အဲ့ဒါကလို့သင်ခန်းစာပြီးခရစ်တော်ဒီခမဲတော်ရဲ့ညာဘက်မှာထိုင်ပြီးကျွန်တော်တို့ရဲ့ယေဘရဟိတ်လို့ပြီးဆုတောင်းပေးနေတဲ့ခရစ်တော်ရဲ့ heavenly ministry ကောင်းကင်အမှုတော်အဲ့ဒါကဘာလဲဆိုရင်အသားတနည်းအားဖြင့်ခြေခဲသောအစာဖြစ်ပါတယ်ဒါကြောင့်ချက်တော်မိတ်ဆွေလူတိုင်းမှာလိုအပ်ချက်ရှိတယ်မိမိလိုအပ်ချက်ကိုမိမိသိတဲ့လူရှိမယ်မသိတဲ့လူရှိမယ်ဒီကနေ့ကျွန်တော်ဝမ်းမြောက်စရာသတင်းစကားပြောချင်တာပါလေမိတ်ဆွေလိုအပ်ချက်ကိုမိတ်ဆွေသိမသိသိဖြစ်စေမသိဖြစ်စေလိုအပ်ချက်အတွက်မျှော်လင့်သည်ဖြစ်စေမျှော်လင့်ရကောင်းမသိသည်ဖြစ်စေမျှော်လင့်ချက်မဲ့ပြီးနေသည်ဖြစ်စေမိတ်ဆွေရဲ့လိုအပ်ချက်ကိုသခင်ဖျားကအချိန်နဲ့တပြေးညီနေရာနဲ့တပြေးညီဟလာအချိန်နဲ့တပြေးညီဖြည့်ဆည်းပေးနိုင်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဒါကြောင့်ချက်တော်မိတ်ဆွေဘာတွေလိုအပ်နေလဲဘာတွေလိုချင်နေလဲလို့ကျွန်တော်မပြောဘူးတော့ဘာတွေလိုအပ်နေလဲမိတ်ဆွေလိုအပ်တာမှန်ရင်သခင်ဖျားကအချိန်နဲ့တပြေးညီမိတ်ဆွေကိုဖြည့်ဆည်းပေးပါလိမ့်မယ်ဒါကြောင့်ဒီအဖြစ်အပျက်3ခုကိုကျွန်တော်အနှစ်ချုပ်မယ်ဆိုရင်မာကု9 1ကနေ43မှာလူ3ယောက်လုံးမှာလိုအပ်ချက်ရှိတယ်လိုအပ်တဲ့ပုံစံမတူဘူးဒါပေမဲ့3ယောက်လုံးလိုအပ်ချက်ပြည့်စုံတယ်ဘာလို့လဲခရစ်တော်ဖျားဟာကျွန်တော်လိုအပ်ချက်တွေကိုပြည့်စုံစေနိုင်တဲ့အရှင်ဖြစ်လို့ပဲဖြစ်ပါတယ်ဒီနေ့ကျွန်တော်ရဲ့လိုအပ်ချက်ကဒီကောင်နဲ့ဆွဲတဲ့သူလိုမျိုးလိုအပ်နေတာလားကျွန်တော်လိုအပ်ချက်ကဒုသနာဆိုတဲ့အမျိုးသမီးလိုလားတရားစက်မှုရာဣရုလိုလားဆိုတော့ဒီနေ့ကိုယ့်ကိုစဉ်းစားရအောင်ကဲကျွန်တော်လိုအပ်ချက်ပေါ်မှာထားတဲ့ကျွန်တော်ရဲ့မျှော်လင့်ခြင်းမျှော်လင့်ရကောင်းမှမသိတဲ့အခြေအနေလားမျှော်လင့်နေတဲ့အခြေအနေလားမျှော်လင့်ချက်မဲ့နေတဲ့အခြေအနေလားဒီနေ့စဉ်းစားဖို့ဖြစ်ပါတယ်ဒါပေမဲ့တေချာတာတစ်ခုကတော့အရှိမဘာတွေပဲဖြစ်ဖြစ်အနောက်မှာတော့လိုအပ်ချက်ပြည့်စုံလေဤဆိုတဲ့ဖခင်ရဲ့ကောင်းမြတ်ခြင်းကကျွန်တော်တို့အသက်တာကိုလွှမ်းခြုံမယ်ဆိုတာစိတ်ချပြီးတော့မှဘာပဲလိုဘလို့ပဲလိုဟလာသခင်ဘုရား၌ညီဝဲစိတ်ကပ်ခြင်းအဖြစ်အသက်တာရဲ့လိုအပ်ချက်တွေကိုဟလာဖြည့်ဆည်းပေးခြင်းခံရတဲ့အသက်တာနဲ့ဝမ်းမြောက်ပျော်ရွှင်စွာကျင်လည်ရှောက်လန်းနိုင်ဖို့ရနှုတ်ကတော်အဖြစ်ကျွန်တော်တိုက်တွန်းအားပေးချင်ပါတယ်နှုတ်ကတော်အဖြစ်ရောက်တဲ့ပုံမှာဘုရားရှင်တက်တန်ပြန်လဲကောင်းချီးပေးပါစေတော့ခဏလေးဆုတောင်းအနံ့မှုဖြစ်ပါတယ်ယေရှုရှင်ဟာကိုရောကိုယေရှုတင်နဲ့ကျွန်တော်ဘောင်းကိုချီးမွမ်းပါတယ်ဒီနေ့ကိုရောကိုချစ်တော်သူများနဲ့နာမောတော်နဲ့ဆုယုံပြီးတော့မှသခင်ဖျားသည်ယေရှုဖျားသည်ဒါတို့လူသားတဦးချင်းစီနဲ့ဆက်ဆိုင်တဲ့လိုအပ်ချက်များကိုအောဘွယ်မဆာဖြစ်စည်းပေးနိုင်တဲ့အရှင်ဖြစ်ကြောင်းနှုတ်ကတော်အားဖြင့်အသိပေးသောကြောင့်ဖော်ပြသောကြောင့်တိဆောက်ပေးသောကြောင့်ကျေတော်ဘောင်းကိုချီးမွမ်းပါတယ်ရရှိတဲ့မေတ္တာအတွက်ကိုရောကိုယေရှုတင်တယ်မခညဆရာစစ်ထိတ်အားဖြင့်ကြားမယ်နှုတ်ကတော်တော့လေဒါတို့ကြိုတင်ပြီးတော့မှကိုရောကိုနန်းလန့်နေပါတယ်ဆက်လက်ပြီးတော့မှမနက်ဖြန်ညမှာလေနှုတ်ကတော်အပြင်စကားပြောပါတုံတင်မှာတိဆောက်ဆန်တဲ့ကောင်းကြီးမင်္ဂလာဖြစ်စေပါအားတို့ရဲ့အချိန်တိုင်းကိုလက်တော်နဲ့ပြန်လဲစက္ကန့်အနံ့တဲ့အခါမှာဘုရားသခင်ပြုတဲ့ယေရှုကြီးမားကြောင့်ဝန်ခံတဲ့ရှင်ရှုဖျားကြီးမြတ်တော်နာမနဲ့ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌စက္ကန့်အနံ့ပါတယ်အပချောင်းနဲ့ဆက်တော်ဘုရားရှင်ရောက်တဲ့ဘုရားရှင်ကောင်းကြီးပေးပါစေတော့